တို့မှာကစားစရာတောင်မရှိဘူးဖြော်ပြေးဆိုလို့တစ်နှစ်တစ်ခါလာကားတဲ့ရွာဖျားပွဲမှာဇတ်တို့အငိတ်တို့တစ်နှစ်မှာတစ်ခါပဲကြည့်ရတယ်အဲ့ဒီတစ်နှစ်မှာတစ်ခါတောင်ကျမတို့မှာမသေးချခဲ့ဘူးရွာတွေကတီးနှံအထွက်ကောင်းမှမတီးနှံအထွက်ကောင်းတော့မှတီးနှံဈေးနှုန်းကောင်းမှမရွာတွေကဇတ်ပွဲအငိတ်ပွဲထက်နိုင်ဒီနှစ်တီးနှံဈေးမကောင်းဘူးရွာကတီးနှံအထွက်မကောင်းဘူးဆိုရင်အဲ့ဒီနှစ်ရွာကဇတ်ပွဲအငိတ်ပွဲမငှားနိုင်ဘူးရှင်မငှားနိုင်ရင်ကျမတို့ကတစ်နှစ်ကြော်ရတယ်နော်။အိုးနောက်လာမယ့်တစ်နှစ်ကိုထပ်ပြီးတော့မျော်ရပြန်တယ်။အဲ့ဒီလိုရွာလေးမှာကျမကနေခဲ့ရတယ်။လူငယ်ဘဝကိုကြီးပြင်းခဲ့ရတယ်။ကျမတို့ရွာမှာဖျော်ဖြေရေးဆိုလို့တရွာလုံးမှာတကြီးရေဒီယိုတစ်လုံးရှိတယ်။အဲ့ဒီတကြီးရေဒီယိုကလည်းဓာတ်ခဲမရှိတာခံများများရှင့်နော်။ကျမတို့ကစနေတနေ့ငွေတွေဇလန်းပမာလေးနားထောင်နေတယ်ဆိုရင်ရွာထဲကိုတမူးတပည့်လိုက်ကောက်ပြီးတော့ဆလေးမိုင်ဝေးတဲ့ဒီမြင်းချံမြုပ်ကိုလှမ်းပြီးတော့ဓာခဲမာရဓာခဲရတော့မှဓာခဲလေးကိုသတိသွားပြီးတော့မှတကြီးရဲ့ကြီးကြီးဖြူဖြူနဲ့ဖွင့်ပေးတယ်အဲ့ဒီကြမှာရေဒီယိုဇလန်းနားထောင်ရတကြီးမင်းများလည်းအဲ့ဒီခစ်ခရေရွာရရဲ့အထောက်ပံ့ခန်းလာတာဂနေ့အချိန်ထိပါပဲရှင်နော်တလိုင်းရွာတစ်ကတကြီးမင်းမပါပါဘူးရှင်ကျမတို့မြင်းညာနေရတကြီးတွေပြောတာနော်မြင်းညာမြောက်လက်နေပေါ့နော်မြင်းညာနေဆိုတော့ဒီနေရာလည်းမြင်းညာနေပဲထားတော့အဲ့ဒီလိုနားထောင်နေတော့တကြီးရေဒီယိုကလိုက်တော်တော်နဲ့ဖားမရကျမတို့ရွာလူတွေမေ့ကြည့်ဇာလအစဘယ်သူမှမပြောနိုင်ဘာဖြစ်လို့လဲတခါမှကိုမမိဘူးလားနော်အလဲလောက်ကြမှာမမိတယ်တခါတလေကန်ဆိုးကြည့်ရင်အလဲတောင်မမိဘူးနောက်ဆုံးဇာသိန်းကြမှာမင်းသမီးကရှိုက်ကြီးတင်ငယ်ငိုးနေမှာဖားမိတာလည်းရှိနော်တကြီးမင်းကသူကိုယ်တိုင်ကြအင်မတန်ရေဒီယိုဝါသနာပါတာရှင်ဘလောက်ထိအောင်ဝါသနာပါလဲဆိုရင်မနဲ့အစောကြီးထပြီးရေဒီယိုတလုံးကြိုပြီးတော့စပွဲပေါ်မှာရေဒီယိုကြီးချပြီးတော့မနဲ့9နာရီတို့စပြီးလွှင့်မဲ့ရေကင်းတန်လေးကိုလက်မလွတ်လိုက်ရထပြီးတော့ရေဒီယိုငုတ်တုတ်ထိုင်စတိုင်ကနာရီကိုမော့ကြည့်မော့ကြည့်ပြီး9နာရီပြပြီးဆိုတာနဲ့တန့်ပြီးဖန်တာရေကင်းတန်ထွက်လာရေကင်းတန်ကြတော့တန့်ထွက်တယ်ဘာဖြစ်လို့လဲအဲ့ဒီနေရာကိုတကြီးမင်းထုံးလေးတုတ်ပြီးမှတ်ထားနော်ထုံးလေးတုတ်မှတ်ထားတော့ရေကင်းတန်ကဓာတ်ရိုက်ထွက်လာရေကင်းတန်လေးထွက်လာပြီးတဲ့နောက်စီနှုတ်ဆက်တာနော်စီစီကြင်ညာတဲ့အမျိုးသမီးကနှုတ်ဆက်တယ်သောတာရှင်များကျမ်းမာတော်မူကြပါစားရှင်ကျမတို့တကြီးကပြန်ဖြေတယ်ကျမ်းမာပါရဲ့ဗျာအနာရှိတဲ့လူတွေရည်တယ်ရည်တော့တကြီးမင်းငောက်တယ်ရှင်သူကတကြီးကိုရှင်နော်ငောက်တာပေါ့ခမရတို့ဘာရည်တာတောသူတွေဘာမှနားမလဲပဲနဲ့ဟိုဘက်တစ်ဖက်ကအမေးရှိရင်ပြန်ဖြေရတယ်ဗျဘာမှတ်တုံးဒါလူမှုရေးရယ်ကျမကြီးတော်ရဲ့တော့မခံဘူးပြန်ပြောတယ်အိုးလူမှုရေးတော့ဟုတ်တာပေါ့ကျွတ်တို့လည်းဒီလောက်တော့နားလည်ပါတယ်တော့ဒါပေမဲ့တော်ပြောတာဟိုဘက်ကကြားအောင်မကိုတကြီးမင်းရဲ့တကြီးဆိုတော့ तू ကပြန်ပြီးငောက်ပြန်အောင်မာ तू ပြောနေတာငါအတိုင်းတိုင်းကြားနေရတယ်ဟာငါပြောတာလည်း तू ကြားရောပေါ့ဟာနော်အဲ့လိုတကြီးလက်အောင်မာကျမတို့ကလူငယ်ဘဝကိုဖြတ်တန်းခဲ့ရအစီအစဉ်ကြညာတဲ့အမျိုးသမီးကကြီးညာတဲ့တချင်းလွတ်နေချိန်ဆိုရင်အခုဆက်လက်ပြီးဖြောပြမယ့်တခြင်းကတော့အစောတော်တွင်တိတ်တန့်တည်ဆူထားတဲ့ကိုယ်ရဲ့မင်းရဲ့ဗရောက်ရဲ့တခြင်းဖြစ်ပါတယ်ရှင်။တကြီးမင်းဇပွဲယူအားရပါရပုတ်လိုက်သေးတယ်နော်။ကောင်းပါပြီခင်ဗျာ။နော်။သူကဒီအမျိုးသားဆိုတော့တဲ့ဆိုအစောတော်တွင်တိတ်တိတ်တန့်အင်မတန်ကြိုက်။အမျိုးသမီးဆိုတော့တဲ့အစောတော်မမအေးကိုတိတ်ကြိုက်။မမရဲ့တခြင်းရေဒီယိုကမလွင့်တာကြာရင်တကြီးမင်းကတခုတ်တည်းပြောနေသေးတယ်။ကောင်းမလေးနေများမကောင်းလို့လားမသိဘူးကွာ။အနာရှိတဲ့တူလုတဲ့သူကနော်ဝင်ပြောတယ်တူလုတဲ့သူဆိုလို့ကျမတို့ရွာမှာပညာတတ်ဆိုလို့အဲ့ဒီတကြီးတူတယောက်ပဲရှိရွာမှာဖုန်ကြီးကြောင်လေးနဲ့တွဲပွန့်ထားတဲ့ဘက်ကကြောင်လေးလေးတန်းအောင်သွားပြီဆိုရင်ကျမတို့ရွာပညာဆုံးသွားနော်လေးတန်းအောင်သွားပြီဟောဒီ14မိုင်ဝေးတဲ့မြင်းညာမြို့ကိုကြောင်သွားမတက်နိုင်ဘူးရှင်တကြီးတူကတော့သွားတက်တယ်သူကတကြီးတူဆိုတော့ပါဝါလည်းရှိတယ်ပတ်စံလည်းရှိအဲ့တော့မြင်းချံကြောင်ကိုသွားပြီးတက်တာငါးရာနှစ်ခါကြပြီးထွက်လာအဲ့ဒီငါးရက်နှစ်ခါကြာတဲ့တကြီးတူကကျမတို့ရွာမှာပညာတတ်ဆုံးပဲ။ဘာဖြစ်လို့လဲ။သူတယောက်ပဲမြို့ရောက်ဘူးလား။နော်။မြို့ကိုပညာသွားတင်တယ်ဆိုတော့ဂုံ။အမလေးငါးရက်ကြာလို့မကလို့ဘာဖြစ်နေလဲ။ပညာတတ်ဆုံးပဲ။နော်။အတူလို့တဲ့သူကပြောတယ်ဘာကြီး။မမအေးတချင်းရေဒီယိုကအတန်လွှင့်နေဆိုတာမမအေးကအဲ့ဒီအတန်လွှင့်ုံကြီးကိုသွားသွားပြီးဆိုရတာမဟုတ်ဘူးဘာကြီးရဲ့။ဟောဒီလိုဓာပြားကြီးတဲ့ကိုမမအေးအတန်သွင်းထားတာဘာကြီးရဲ့။မမအေးတချင်းလှုပ်တော့မဆိုရင်ဓာပြားကြီးကိုဆက်ထဲထည့်ပြီးကောက်လှဲ့လိုက်တာလူကသွားသွားဆိုတာမဟုတ်ဘူးဗာကြီးရဲ့သူလှုပ်တဲ့သူငါးရက်နှစ်ခါကြပညာတတ်ကပြောတော့တကြီးမင်းကဝင်းနေရတော့လက်ခံဒါပေမဲ့တကြီးမင်းပြီးပြီးသူ့ကိုဆရာလှုပ်တာမကြိုက်ဘူးဒီတော့ပြန်ငောက်တယ်မင်းဘာနားလဲလို့လဲ
radio နဲ့ပတ်သက်လာရင်မင်းကကိုဘာမှဆရာလုတ်ဆရာမလို့ဒီမဲ့ radio တဲ့ကိုငါတစ်ခါတစ်ခါချောင်းချောင်းကြည့်တာမမအေးရိတ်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 နဲ့တွားနေတာငါကိုယ်တိုင်မြင်ရတယ်မင်းဘာမှတော့အဲ့ဒီလိုတကြီးလက်အောင်နေခဲ့ရတာစဉ်းစားကြည့်ပါရှင်တကြီးမင်းရအတော့ရွာသားတွေကလည်းအတာပေါ့ရှင်ဒီလိုပါပဲရှင်တိုင်းပြည်ဒီပြည်မှာလည်းတိုင်းပြည်အစိုးရမင်းများအရင်တိုင်းပြည်လည်းအသွားတာပါကျမတို့အားလုံးလက်တွေ့ခံစားနေရဒီနေရာမှာတိုင်းပြည်အရဲဆိုတဲ့နေရာမှာနော်အစိုးရမင်းများအရဲဆိုတဲ့နေရာမှာကျမတို့ကပညာကြည့်အတာမဟုတ်ပါဘူးနော်ပညာအရင်မေတ္တာအရင်စေရနာအရင်ဂရုဏာတွေအရင်ပရဟိတစိတ်ဓာတ်တွေဇတ်တိန်အခဲ့လို့ရှိရင်ကျမတို့တိုင်းပြည်ကြီးလည်းအတာပါပဲဒါကြောင့်ဒီကနေ့ကျမတို့စာပေဟောပြောပွဲတွေပြောတယ်ဆိုရင်ကျမတို့ဇနီးမောင်နှံကတော့အဲ့ဒီလိုစာပေနဲ့ယဉ်ကျေးမှုတွေကိုကျမတို့ကဦးစားပေးပြီးပြောလို့ရှိတယ်ပေါ့နော်ထပါတော့ဒေါခင်ခင်တို့ရဲ့အခုဒေါခင်ခင်တို့တို့ရွာလဲပြီလားလို့ကျမကိုမေးเสียအကြောင်းရှိပါတယ်မနေ့တနေ့ရမှာဖြစ်ပြက်သွားတာလေကျမပြောပြရစေဦးမနေ့တနေ့ရဆိုလွန်ခဲ့တဲ့နှစ်နှစ်လောက်ကပေါ့ကျမတို့ရွာကိုပြီးခဲ့တဲ့တနှစ်ကျော်လောက်ကမှတယ်လီဖုန်းဆက်ရဒီတယ်လီဖုန်းဆက်ရတာကလည်းအကြောင်းရှိကျမတို့ရွာလေးမှာနော်အေယာဝတီမြကြီးရေဝင်တဲ့ရွာလေးဆိုတော့နှုံးမြေတွေပို့ချသွားသီးနှံစိုက်ခင်းနဲ့အင်မတန်ကောင်းတဲ့ရွာကလေးဒါပေမဲ့ဒီဘက်10နှစ်လောက်မှာဘယ်လိုဖြစ်တယ်မသိဘူးအေယာဝူရီမြကြီးကစောင်းသွားတာရှင်ကျမတို့ရွာရင်းနားလေးမှာတိတ်တိတ်သာတာဟိုးအထက်ဘက်မှာရွှေတွေတူးကြဖော်ကြမြကြီးကိုဂျွန်းတရာလမ်းသွားတော့မြကြီးကကောက်သွားလိုက်တာကျမတို့ရွာရင်းနားလေးမှာတိတ်သာသွားတာကျမတို့ရွာနဲ့နှစ်မိုင်လောက်ဝေးသွားဟိုးရောမင်းကြီးဥဖိုးလိုက်ရဲ့ဇာတိရွာကိုအေယာဝူရီမြကခေါင်းဆိုင်သွားအခုလဲသွားကြည့်လို့ရအဲ့တော့ဒီလိုရေမဝင်တော့ခါကြတော့တိနံနေအထွက်ဖြင်းပြီးတော့ကျမတို့ရွာမှာရှိတဲ့လူငယ်တွေလူရွယ်တွေပေါ့နော်လူငယ်တွေလူရွယ်တွေရွာမှာမရှိကြတော့ကျေးလက်တော်တော်များများမှလည်းလူငယ်တွေလူရွယ်တွေနေကုန်ကြထွက်ပြီးအလုံလုံကြတယ်ဟိုးရွှေတော်တွေဖကန့်တို့နော်တချို့ဆိုလို့ရှိရင်လေကိုယ်နိုင်ငံရဲ့နေနေမိတ်ကိုကြော်ပြီးနိုင်ငံရဲ့ခြားတွေကိုတွားပြီးအလုံလုံကြတယ်ကျမတို့ရွာတွေကအခုဆိုရင်မစီကားတော့နော်မစီကားတော့ဒါပေမဲ့ကျမတို့ရွာလေးမှာလောပန်း၃ယောက်ပေါ်လာခဲ့။ဘာကြီးမှတ်ရတား၃ယောက်။ဟိုးဖခန်ကိုသွားပြီးတော့ကြတော့ရေမဆဲကြောက်ပေါက်ရင်းနဲ့ကြောက်အောင်လာတာ။အဲ့ဒီကြောက်ကတိမ်မောင်တောင်းချီပြီးတော့ရ။အဲ့တော့ကျမတို့ရွာမှာလောပန်း၃ယောက်ပေါ်လာခဲ့။ချမ်းသာပြန်တော့လေကျမတို့ရွာမှာမနေဖွင့်မရ။ဘာဖြစ်လို့လဲတခိုးတည်းမြရန်ကြောက်ရ။နောက်တနေ့မနေ့မိုးလေးမှာစမိတ်ခုရဲစခန်းကိုသွားပြီးတန်ရမဲ့ရွာကလေးမှာ၆၆ခြားခြားပတ်ဆက်ချမ်းသာတဲ့လူကမနေဖွင့်ဘူး။အဲ့တော့ဘာလုပ်လဲ။မြို့မှာမန္တလေးမှာနှစ်ထပ်တိုက်သုံးထပ်တိုက်ကြီးတွေတဲအဖေနဲ့အမေကိုမြို့ခေါ်တယ်။ဘာကြီးမတ်တို့ကမလိုက်ဘူးရှင်။တို့မလိုက်ချင်ဘူး။ငါတို့တသက်လုံးကိုရွာကိုမြေမှာနေခဲ့တာတို့ရွာကတိုက်တဲ့ကွင်းထဲကလေပဲတို့ရှူတတ်တယ်။မင်းတို့မြို့ကဆက်စီနန်းနန်းနဲ့လေတွေကိုတို့မရှူတတ်ဘူး။မလိုက်ချင်ဘူးလို့ညင်းတယ်။ညင်းတော့သားတွေကဘလို့မှခေါ်မရတဲ့အဆုံးမိဘနှစ်ပါးအတွက်ကဲအဲ့ဒါဆိုအဖေတို့နဲ့ကျွန်တော်တို့စကားပြောလို့ရအောင်လို့အဖေတို့အတွက်တယ်လီဖုန်းဆင်ပေးမယ်ဆိုပြီးအဲ့ဒီမှာသူတို့ကလောပန်းနေရကျမတို့ရွာလေးကိုတယ်လီဖုန်းလိုင်းကြိုးတွေရောက်အောင်လုပ်ပြီးတော့တယ်လီဖုန်းဆက်ရတာနှစ်နှစ်လောက်ပဲရှိသေးတယ်။ထားတော့ဘာကြီးမတ်တို့ဇနီးမောင်နှံကရွာမှာကြံရိုက်ခဲ့ပြီးသားသုံးယောက်လောပန်းကဟိုမှာသုံးထပ်တိုက်လေးထပ်တိုက်ကြီးတွေနဲ့ဘလို့မှခေါ်မရ။အဲ့တော့တယ်လီဖုန်းလေးဆင်ပေးတော့သားတွေကတင်ပေးတယ်အဖေဟောဒီတယ်လီဖုန်းကကလင်ကလင်ကလင်နဲ့မီးလာရင်ကောက်ကင်လိုက်အဖေကျမတို့ကိုင်းနေတဲ့လက်ဝါးလောက်ရှိတဲ့ဟန်ဖုန်းလေးတွေမဟုတ်ဘူး။နော်ကျိုးဖုန်းလို့ခေါ်တဲ့ပခက်ကြီးပေါ်မှာလက်ကင်ကြီးနဲ့တင်ရတဲ့ဖုန်းမျိုးကိုဝယ်ပေးထားတယ်။အဖေနဲ့အမေဆက်ထားအောင်လို့ဆို။အဖေဖုန်းခွက်ကိုကိုင်းပြီးတခုကိုပါဇက်မှာထားဖေးတခုကိုနားမှာထားပြီးရင်အဖေက hello လို့အတံပြုတ်လိုက်ရင်အဖေနဲ့ကျွန်တော်တို့နဲ့စကားပြောလို့ရပြီဖေး။ဟုတ်လား။ကဲကျွန်တော်ဖုန်းခေါ်ကြည့်မယ်ဖေး။တားကဟန်ဖုန်းလေးနဲ့ခေါ်လိုက်တော့ဒီကကျိုးဖုန်းကလာပြီးမီးတယ်။အဖေကောက်ကင်လိုက်။ဘာကြီးမကကောက်ကင်နဲ့ရှင့်။ကောက်ကင်အဖေတခုကိုပါဇက်မှာတာတခုကိုနားမှာထားတယ်အဖေပါဇက်က hello လို့အတံပြုတ်လိုက် hello ဟုတ်ပြီအဲ့ဒါဆိုအဖေနဲ့ကျွန်တော်တို့နဲ့စကားပြောလို့ရပြီကဲအဖေနောက်တစ်ခါထပ်လုပ်မယ်ဖုန်းကွက်ကိုပြန်ချလိုက်ထပ်ခေါ်တယ်ဘာကြီးမဖုန်းမိလာတော့တယ်လီဖုန်းကွက်ကိုကိုင်းတယ် hello ပြန်ချလိုက် hello ရပါပြီကွာငါတလောက်မအပါဘူးပေါ့နော်ထပ်ပါတော့တူတူပြောကြပါစို့သားတွေကမြို့ပြန်သွားနေ့ရက်၃ရက်လောက်နာတော့ကြာတော့အဲ့ဒီတယ်လီဖုန်းကကောက်ပြီးမီးတယ်ရှင့်ကလင်းကလင်းကလင်းတယ်လီဖုန်းကမီးလာတော့ဘာကြီးမကပြေးတယ်ပြီတယ်လီဖုန်းကွက်ကိုကောက်တခုကိုပါဇက်မှာထားတယ်တခုကိုနားမှာထားတယ်ပြီးတော့ဘာမှမပြောဘဲနဲ့ဒီတိုင်းကြီးရက်ဟိုတစ်ဖက်ကသားတွေကတယ်လီဖုန်းကွက်ကောက်ကင်လိုက်တာတိလှမ်းဆက်တယ်အခုဖုန်းကင်လိုက်တာအဖေလားဘာကြီးမကဘာမှမပြောဘူးရှင့်အမေလားဘာမှမဖြေဘူးမီးတင်းလား
minyak sura ini yang mie tuan gua le, lalu lada koko kainnya mie tuan gua le, pak. Bayi makan piang macam piro tariya. Telepon gua ku, ludiya gua kau kain ni jalan tiri. Zakatan lepas mac cuma melabu sura, tariya soyeng tuan. Aku pon kain ni dah, apela, amela, minyak la, hello, hello. Eri jema bayi makan, eh biang ah, eri hello me ni lu. Sura, hello lu adam piu bima. Sekarang piu yada sura, hello me ni lu, bahama gua mau piora. Eri jema dua asah bodoh. Aku pun piu ni dah, apela, hello, hong dekwa. Ni kau la, apel, hello, ni kau mana dekwa. Amelia ni kau la, apel, hello, minu amelia ni kau mana dekwa. Mana pihon lujung silu, apelu minu ya lujung silu bahasa cina lelu, nama dia hello. Minum juga mung ni, bapa aku masak je nak gua. Azirio, tapi ya lah, pe. Hello, telur mago matau tak gua. Hello, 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 ni tepi. Biar minyak ni apa nak cara pi lah. Bayi makan biar makan ni natau, minat natau makan jinak kongkong on. Minyak ni bayi bayi biar biar makan ni pi ni dia. Bayi makan tu pungwa gua biar makan macam tu. Tu hello gua biar makan biar macam tu. Hello gua biar makan biar lah ni, luhe de. Luhe, ngam ini ni kau ni lah. Lohai, jika awak ni benda dah yau biru, aku kene cai di, no telefon ni, bayi makan lohai pelai, hello pelai ni, no seni rumah, no cuma ruh yau agli, eri yau agli ku cuma kat tengah cedah, no di yau agli ku cuma kat tengah cedah, jangan mula cuma ruh sape hobi awal esui, mewah dia, pekda dia, di lo jelek doa yau agli dia, pelu sih, cuma ruh seni mana, mana uzah pepi, like pare, no di kene yau asriya uzah pe, no. Ibnan jadi sih barai, cuma ro dini teh masuk asli aku zogeri itu ro hoar, hobe jimbe bine, shwebo ne, mungyuan ne, no, cuma ro naulas sih, molem yai mu, asli aku zogeri, jimba lalada jadi sih lalada, cuma ro time bi jadi sih bi, babi lo le, kau, no, kau lele, tempel ada siaga sabi, ho, tak tu jauh no idea, jere cik, binyar le tempel ada siaga semari ye, Yesus dia aku, angwe. Tata puzo jenti mengelar bapa. Di luar puzo lagi kami siapa siapa ini dia sekitema. Tapi dia kerana ha ngujere. Biasa usaha itu memajin lojin jente. Oh dua tapi liria, dua dua liria, dua itu tidak lojin sudah. Piti siapa siapa ini makan sahaja. No, ini dia piti siapa ni? Apa siapa ni? Nampu cek kau tawin tansau gede. Di luar niya hau lewu jauh dua siapa siapa ini mah. Biang biru ati piara, nubiu lansan ada. Lupa kain pe, cincin dua jari kacarok. No, kau ye ngebuari, biang bi, biang biang bi biu beja. Siapa kerawe? Lautan, lautan. Siapa ini siapa ini ya? Moria men setu belai telu, azet tu belai telu. Nampak seni atas sini sura, di depan sini tebe. Hau mia, edilu, nalung tu nyaba. No, nalung tu nyaba. Siapa ini siapa ini mah? Nampak seni atas sini sih. Hari lu azia buzawe jempa beda. Edi kudo ga biasi de, cuma ro ngujeri kerana kudo teh popiro mumiat de, popiro ciba de. Raja mula digini asyik puzawa upiamya aw, no cimpa de, wayama saja de, lungwe apian lagau, serina apian lagau, pawainya de cangna cangdu haumya gule, cuma ka leza baca, piaca lubar de, cuma ka dari papi lu pion de le sura, cuma ka le cang siama teyak ba, cuma Jangan siapa pun sesiapa dahwin tanpa sanggup buat. Jangan siapa li buat kan dia biro macam apa saya siapa pun aluka tulai dah. Cuma sah biro dahwin tanpa sanggup dia orang dilu mioni jahni mahu pusing. Cuma tanpa ni kunik lego le cuma biro mama mewi cuma jangan siapa sah pun dia kunik. Adi kunik apa? Cuma ro time biji mah ayeh kini lu korak tangguh sesiapa. Ayer hubung kalai, cuma aku jauh siapa pun kan thalai de, bego kan thalai de leh sura, mewiya mahu bu, mana leh ane ho mewiya aku terdok, Maria sura mewi si de, tiba resnya, no di beda di, adi mana leh ane Maria aku, songi sani ne, ku ne de, mewiya, mana leh Maria, mewiya kau tu ya thasi, adi ya thalam bega, jual itu ya mac, cuma aku sembi. Nampak, na na hilang, cincin syak, no lekui ni jah lama sih, lekui ni jaga tu pojen lu poni deh langu sambilo, na na hilang syak tu ama, eri lekui ni jaga, ini kuna sesi selau sih deh, ini dah masih ye deh yang lewu, cuma kacau sih ama pih, sapi dahwin jah, eri lokan zaliu kai bi, cuma Maria pinya ye muiungu,
ตั้วได้คามาไอ้ขั้นซ่าเเละมาเสี่ยม่าดิขั้นไล่ตาอายุ450ดังแม้ไอ้อายุ450เเละ100หลอกเพยยောက်ละแกเนาะเจ็ดเล็ดด้วยหวาดิมาตาวินมาทั้นส่องไหนจิมารุก็ด่าดิไม่ติหูด่าดิไม่ติแกเนาะโอ้โกตาวินจ่าเเละเนี่ยกูตั้วแม้สุบิ๊ดจิมาตั้วတော့ปัญญาเยมูยี้เเละจิมากูลั่นหญ่นไล่ปาเสี่ยม่าดิยะนี่มะริยานี่ตั้วลุชิยเนาะเสี่ยม่าเวเเละนอกตะนี่สุยิงมันเลียนี่เสี่ยม่ายะถายี้เนี่ยไล่แกမလေးဘူဒာရဲ့နေမနဲ့9နာရီထွက်တယ်ရထိုင်းနဲ့လိုက်လာပြီလို့ရှိရင်အဲ့ဒီကပဲ့ဆိုတဲ့ဘူဒာကိုဆင်းရတဲ့ဆရာမမန္တလေးကနေပြီးတော့မြောက်ဘက်ကိုထွက်လိုက်တော့ကျမတို့တောင်ပြုံးမင်းကြီးနောင်စံမြန်းတဲ့တောင်ပြုံးနတ်နန်းတီရှိရတောင်ပြုံးရွာရှိပါအဲ့ဒီတောင်ပြုံးရွာမှာယထာကရက်နောက်တဘူဒာကျတော့လွန်တောင်ဘူဒာအဲ့ဒီလွန်တောင်ဘူဒာတောင်ပြုံးမင်းကြီးနောင်ကိုဖမ်းတဲ့အခါမှာကျိုးနဲ့တုတ်ဖို့เนาะလွန်ကျိုးတောင်လို့လွန်ကျိုးထုတ်ပေးတဲ့ရွာကိုလွန်တောင်ရွာဝင်းရင်တုတ်ထုတ်ပေးတဲ့ရွာကိုဝင်းရင်တုတ်ရွာဆိုတာတကယ်လဲအဲ့ဒီရွာနာမည်တွေရှိတယ်ရှင့်အဲ့ဒီလွန်တောင်းတဲ့ဝင်းရင်တုတ်ရွာနှစ်ရွာကြားထဲမှာကပဲ့ဆိုတဲ့ဘုရားလေးရှိဆရာမအဲ့ဒီကပဲ့ဆိုတဲ့ဘုရားလေးကိုဆင်းပြီးရင်ဆရာမတာဝန်ကြားတဲ့ရွာလေးကိုမေးမြန်ပြီးသွားပေါ်တဲ့ဘုရားရောက်ရင်ကျမနောက်တဲ့နေ့ကျတော့မန္တလေးကနေလိုက်လာကပဲ့ဘုရားလေးကိုကျမဆင်းတယ်ကျမတစ်ခါမှလည်းမရောက်ဘူးတဲ့နည်းနော်ကျမတစ်ခါမှလည်းမရောက်ဘူးတဲ့နည်းကျမကမေးပြီးမြန်ပြီးသွားတော့အိုးကျမလျှောက်လိုက်ရတာနှစ်နာရီလောက်ရွာကလေးကိုရောက်သွားတော့စာတင်ကျောင်းလေးကိုမြင်လိုက်ရတော့ကျမတော်တော်စိတ်တက်ကြသွား။ဘာဖြစ်လို့လဲ?ဘုန်းကြီးကျောင်းလေးထဲမှာနော်ဘုန်းကြီးကပေးတဲ့နေရာလေးမှာတွဲပြီးဖွင့်ထားတဲ့ဝကမိုးထရံကမြေဆိုင်ကျောင်းလေး။ဝကမိုးထရံကဆိုလို့ဝကကအမိုးလည်းမရှိတော့ဘူး။အောက်ကကာထားတဲ့ထရံကလည်းအောက်ခြေတွေကအကုန်ပြတ်တက်ကြ။ကျမတို့ရွာကျောင်းနော်ကျောင်းသားတွေလာလားမလာလားဗရင်ဘောက်ကနေကြည့်စရာမလိုဘူး။ငုံကြည့်လိုက်ရင်ခြေထောက်တွေလှမ်းစစ်လိုက်လို့ရတယ်။ကျောင်းသားတွေရှိလားမရှိလားနော်ခြေထောက်ကိုဆင်းရတဲ့ကြောင်းအဲ့ဒီကြောင်းလေးမှာကျမတာဝန်ကြတော့မိုးရွာရရင်နော်ထီလေးဆောက်ပြီးတင်ရတယ်နေပူရင်နေပူတဲ့နေရာကိုထီလေးကိုကွယ်ပြီးတော့အဲ့ဒီလိုတင်ခဲ့ရတဲ့ကြောင်းကလေးပေါ့နော်ရောက်သွားပြီးတော့ကျမဒီထက်စိတ်ဓာတ်ကျသွားတာဘာလဲဆိုတော့မူလာတန်းကြောင်းလို့တာပြောတာလေးတန်းကြောင်းသားတယောက်မှမရှိသုံးတန်းကြောင်းသားက၃ယောက်ပဲရှိနှစ်တန်းက၃တန်းထက်များတယ်တန်းတန်းက၂တန်းထက်နည်းနည်းများတယ်အများဆုံးကတော့သူငယ်တန်းပဲနော်သူငယ်တန်းမှာတော့တရွာလုံးမှာရှိသမျှကလေးတွေကိုသူငယ်တန်းမှာလာပြီးထည့်ထားကြတယ်เนาะဆရာမတွေကိုကလေးထိန်ခိုင်းတာပေါ့ရှင်เนาะနှုတ်ဆုပ်ကလေးတွေရောเนาะရှိသမျှကလေးတွေကသူငယ်တန်းမှာပြဲဆိုကလေးတွေကငိုလိုက်ကလေးကြီးတွေကဒီကလေးတွေကိုပွေ့ပြီးတော့လဲတဲ့လိုက်ရတယ်မိဘတွေကကောက်ဆိုင်နေကြမအေးတွေကမအေးတွေရှိတဲ့နေရာကိုဒီကလေးတွေပွေ့ပြီးနှုတ်တိုက်လိုက်ပြီးနှုတ်တိုက်ပြီးတော့တချို့ပြန်းမလာတော့ဒီလိုနဲ့ပြန်းမလာပြန်းမလာနဲ့ညနေဆောင်တော့ကျမစာတင်ရတဲ့ကြောင်းလေးထဲမှာကြောင်းသားဥယျာဉ်20တောင်မပြည့်တော့ဒါကတနည်းအမှုလည်းမဟုတ်ဒီတော့ကျမကလည်းအသက်20ကျော်เนาะအသက်20ကျော်အစိတ်တောင်မရှိသေးဘူးကျောင်းဆရာမလေးเนาะမန်ကလေးကလည်းရှိတာပေါ့ငါဟဲ့ကျောင်းဆရာမဆိုတော့မန်လေးနဲ့ကျမကအမိတ်ထုတ်တယ်ရှင်ဒီကနေ့ကစပြီးရင်เนาะမင်းတို့ဟောဒီနှုတ်ဆုပ်ကလေးတွေကျောင်းခေါ်လာတဲ့သူဆရာမကရိုက်ခေါ်မလာခဲ့နဲ့ကျောင်းမှာအပ်ထားတဲ့နော်ကျောင်းမှာစရင်ဝင်တဲ့လူကလွဲပြီးကလေးထိမ့်ဖို့ကလေးတွေကျောင်းခေါ်မလာရဆိုပြီးကျမကအမိတ်ထုတ်လိုက်ကျမအမိတ်ထုတ်တာဘလောက်ကောင်းတယ်လဲဆိုတော့နောက်တနေ့ကစပြီးတော့သူငယ်တန်းတယောက်မှမလာတော့သူငယ်တန်းနေရာတွေကအကုန်ဟောင်းလောင်းဖြစ်သွားတယ်တည့်ရက်လည်းမဟုတ်နှစ်ရက်လည်းမဟုတ်တစ်ပတ်လည်းမဟုတ်နှစ်ပတ်လည်းမဟုတ်ဆိုတော့ကျမကျောင်းဆရာမမှတာဝန်ရှိပြီဘာဖြစ်လို့လဲကျမကအမိတ်ထုတ်လိုက်မိတာ哦နော်မိတ်ထုတ်လိုက်မိတယ်နှုတ်ဆိုကလေးခေါ်မလာရဆိုတော့ကျွတ်တူမလာဘူးဗျာဆိုမလာကြဘူးရှင့်အဲ့တော့ကျမကရွာထဲကိုလိုက်သွားရတယ်လိုက်သွားပြီးတော့သူငယ်တန်းရှိတဲ့အိမ်လေးကိုတအိမ်တဆင်းကျမကလိုက်ပြီးပြန်စီယုံရအတော်ရဲ့အတော်သားကိုကြောင်းထည့်လိုက်ပါနော်အတော်သမီးကိုကြောင်းထည့်ပါရှင့်သူငယ်တန်းကလေးကကြောင်းပြတ်တာမကောင်းဘူးတော်ရဲ့ကျမကလိုက်ချော့ထဲ့တော့ကြောင်းသားမိဘတယောက်ကကျမကိုပြောလိုက်တဲ့စကားကျမဘယ်တော့မှမမေ့သူကဘယ်လိုပြောလိုက်လဲဆိုတော့ဆရာမဒီလိုဆိုလို့ရှိရင်ဆရာမဇိုးမျိုးခံနိုင်ပါမလားဟာကျမကျောင်းဆရာမလေးတော်ကျောင်းဆရာမလေးကျမကဒီကလေးတွေရဲ့ဇိုးမျိုးကိုကျမဘယ်လိုခံရမှာပါလဲဘယ်လိုဇိုးမျိုးပါလဲကျမကစဉ်းစားတယ်ကျမတိတ်ပြီးမစဉ်းစားလိုက်ရပါဘူးပေါ်လာတယ်ဩလက်ဆက်တတ်တော့ကျမတို့ကလေးတွေကိုဆရာမကူထိန်ရင်ကျောင်းသားတွေကျောင်းထည့်မယ်ကူမထိန်ရင်တော့ကျွတ်တို့ကပညာရေးအရေးမကြီးဘူးကောက်ဆိုင်မှာထမင်းစားရတာကျွတ်တို့မထည့်နိုင်ဘူးလို့ကျမကိုဒီလိုအရေးဆိုလိုက်တာဆိုတာကျမကသိလိုက်တယ်ရှင်အဲ့တော့ကျမကဘာပြန်ပြောရလဲဆိုတော့ဩဟုတ်ကဲ့ပါအတော်ရဲ့ကျမဇိုးမျိုးခံမမယ်ကလေးတွေကိုလည်းထည့်လိုက်ပါကျမကူထိမ့်ပါမယ်ဆိုပြီးကျမကကိုယ့်အကူဥပဒေထုတ်ပြီးကိုယ့်အကူပြန်ချော့ပြီးတော့ဒီကလေးတွေကိုကြောက်နေရအောင်ပြန်သွင်းရနော်တကယ်လဲကလေးတွေကဘယ်ဆိုငိုပြီးဆိုရင်ဟဲ့
ဘသူကလေးတို့ចောင်းသားကြီးတယောက်တော်တော်လဲတဲ့တော့အမေကိုမက်စီကိုလိုက်ပြီးနှုတ်တိုက်ပြီးရင်ပြန်လာတော့မင်းကလေးကိုဆ ्याम နန်လာတိတ်တာဆ ्याम ထိပေးမယ်မင်းကစာရေးစာချက်ကျမကဟောဒီလက်တစ်ဖက်ကကလေးတွေကိုရက်ခတ်ပြီးဒီလက်တစ်ဖက်ကကျမမြေပြူကိုင်းပြီးသင်ခဲ့ရတဲ့ကလေးထိန်ခဲ့တဲ့ဆ ्याम เนาะရွာချောင်းလေးတွေမှာကျမတို့မှာရွေးချယ်စရာမရှိဘူးရှင်ចောင်းသားတွေလာဖို့ကျမတို့ကဒီလိုပဲစီယုံခဲ့ရထားတော့ကျမကဒီကလေးတွေကိုနော်ထိန်ရင်ပြူရင်နဲ့သူကသူခိုးချောင်ခိုးဝဲထိန်နေရတယ်ကျမအမိတ်ထုတ်ကောင်းလိုက်တာကိုကတော့ကူထိန်ရတဲ့ဘဝရောက်သွားတာပေါ့နော်ဒါဒီလိုနဲ့စခန်းသွားခဲ့ကြကျောင်းခေါ်ကြိမ်မနေ့မိုးလင်းပြီဆိုလို့ရှိရင်ကျမကအတန်းကျောင်းသားတွေကိုကျောင်းခေါ်ရတယ်နော်အတန်းနက်ခေါ်ရတယ်ဆရာဆရာမတွေကကျမကနာမည်ခေါ်တယ်နော်မောင်တင်မောင်ထွန်းခေါ်တယ်ကျောင်းသားတယောက်မှမထဝမောင်တင်မောင်ထွန်းမလာလို့နေမှာပဲပေါ့ကျမက absent မောင်အောင်ကျော်ဆိုးခေါ်လိုက်တယ်မထဘူးရှင် absent ယောက်ျားလေးတွေခေါ်လိုက်တာတယောက်မှဟာဘသူမှလည်းမထူဘူးကဲမိန်းကလေးတွေပဲငါလှည့်ခေါ်ကြည့်အောင်မယ်ကျမခေါ်တယ်တင်တင်ဝင်းဘသူမှမထပပလင်းဘသူမှမလှုပ်အဲ့တော့ကျမတစုံတရာမှားနေပြီဆိုတော့ကျမကသိလိုက်နော်အဲ့တော့ကျမကအေးသူတို့ကိုကြောက်နာမယ်ခေါ်မယ်စာတယောက်ချင်းကိုနာမည်မေးကြည့်မယ်ဆိုကျမကတယောက်ချင်းကိုကဲတာမတရတာနာမည်ဘယ်သူတို့လက်ပိုက်ပြီးဖြစ်ရဲ့ကျွန်တော်နာမည်ချက်စုဆရာမဟုတ်တယ်သူချက်ကလှမ်းကြည့်လိုက်တော့စူးနေတာနောက်တယောက်ကျွန်တော်နာမည်နသီးဆရာမသူနားကိုလှမ်းကြည့်တော့နားမှာအသီးကြီးနဲ့နော်ကဲနောက်တယောက်မင်းနာမည်ဘယ်သူတို့မဲတူဆရာမအိုးသူ့ရဲ့မဲတဲ့လူကျမတစ်ခါမှမတွေ့ဘူးမိန်းကလေးတွေလည်းဒီလိုပဲကဲတမိနာမည်ဘယ်သူတို့ပြောသမှတမိနာမည်ကသေးတာဆရာမတကယ်ကိုတေးသေးလေးမျက်နှာလေးကလူရအကြီးကြီးနော်ကဲနောက်တစ်ယောက်တမိနာမည်ဂျုံမဆရာမကဲနောက်တစ်ယောက်ဘုတ်ဆုံဆရာမနော်ဒီအတန်းနဲ့ကစာအုပ်ထဲက register ထဲကသူတို့ကြောက်ရထားတဲ့နာမည်တယောက်မှကျမရှာမတွေ့ဒီတော့ကျမကမေးကြည့်တော့မှသူတို့ကသူတို့ကြောက်နာမည်တောင်မသိရှာတဲ့ရွာကလေးနော်သူတို့ရဲ့ကြောင်းနာမည်ကဘသူဘေဝါဆိုတာတော့မသိဘူးငငယ်ကလေးအိမ်ကအလွယ်ခေါ်တဲ့နာမည်တွေကိုပဲတရွာလုံးကသိတယ်တငယ်ချင်းချင်းချင်းလဲဒီနာမည်ပဲသိကိုနာမည်တော့ကိုမသိဘူးဆိုတော့အဲ့တော့ကျမကလည်းဟေးမောင်တွင်မောင်ထွန်းဆာလာပြကဲပပလင်းစာဆိုစမ်းလို့ကျမလုံးလို့မရမဲတူမတ်တရက်နော်ပုချစ်မတ်တရက်ဘုတ်ဆုံမမတ်တရက်ကျမကိုယ်တိုင်ကလည်းပဲအဲ့ဒီသူတို့ရဲ့အိမ်နာမည်တွေကိုခေါ်တဲ့ဆရာမအလိုလိုဖြစ်သွားနော်ကျောင်းလေးကအဲ့ဒီမြေဆိုင်ចောင်းလေးထဲမှာဟောဒီစာအုပ်ထဲမှာចောင်းသားစည်ရင်းက180လောက်ရှိဒါပေမဲ့နေတိုင်းနေတိုင်းចောင်းလာတက်တဲ့ចောင်းသား90တောင်မပြည့်เนาะအဲ့တော့ကျမကနေတိုင်းနေတဲ့ចောင်းပြက်တယ်များနေတဲ့ခါကျတော့ကျမကចောင်းအုပ်ဆံမကြီးကိုတွားပြီးတိုင်တယ်เนาะចောင်းဆံမကြီးကိုတွားတိုင်တယ်ဆိုတော့ပြည့်တက်ကြီးကတော့အောင်းမေးလိုက်မဆံမကြီးရုံငန်းထဲတွားတာလားဘယ်လိုက်တွားတာတော့အောင်းမေးလိုက်ဘယ်လိုက်တွားတော့ဆိုကျမလဲတဲ့ကိုလိုက်သွားဘာဖြစ်လို့လဲဆံမကြီးကိုယ်တိုင်ကောက်ဆိုင်နေเนาะကျောင်းအုပ်ဆရာမကြီးတွေမစားလောက်ဘူးရွာကျောင်းမှာသူ့ရှိတဲ့လယ်လေးမှာဆရာမကြီးကလည်းသူကိုယ်တိုင်ကောက်ဆိုင်နေရကျွန်မကလယ်ထဲကိုခမောက်ကလေးဆောင်းပြီးလိုက်သွားတော့ကျွန်မကိုမြင်တော့ဆရာမကြီးကနော်ကောက်ဆိုင်နေရှာတာကောက်ဆိုင်နေရလေကစင်းမော်ကိုတက်လာဆရာမဘာကိစ္စရှိလဲဆရာမကြီးကျွန်မနေတိုင်းနေတိုင်းကျောင်းခေါ်တယ်ဆရာမကြီးဆရာမကြီးဒီထဲမှာကျောင်းသားဥယျာဉ်180ရှိဒါပေမဲ့ကျောင်းသားလာတာ90လောက်ပဲရှိတယ်ဆရာမကြီးကျောင်းပြက်တယ်များတယ်ဆရာမကြီးအဲ့ဒါဆရာမကြီးကိုကျမလာပြီးတိုင်တာပါဆိုတော့ကျမထိုးပေးတယ်ကျမရဲ့ကျောင်းခေါ်ချိန်မှတ်တမ်းကိုဆရာမကြီးကစိတ်ဝင်စားအောင်နော်ဖုန်းဆိုပိတ်ပြီးတော့ကစင်းပေါ်ဘုန်းဆိုပြစ်ချလိုက်ပြီးတော့ကျမကိုပြောတယ်ဆရာမကကျောင်းဆရာမအစ်စ်ကလေးမို့လို့ကျမတို့ကပြောရမှာအာနာလို့ဆရာမရဲ့တကယ်တော့ဆရာမအဲ့ဒီကျောင်းသား90ရာအကုန်မှာပဲကျောင်းသား180ဟောဒီထဲမှာစည်ရင်ရှိတယ်ဆိုတာကျမကညာပြီးပြထားတာဆရာမကြီးအဲ့ဒီထဲကိုဆရာမလှမ်းကြည့်လိုက်နော်သူငယ်တန်းစင်းထဲမှာရှိတဲ့ကလေးတွေအပြည့်မှာကလေး9ယောက်လောက်တောင်ရနေပြီဒါပေမဲ့ကျမသူငယ်တန်းတွေကမထုတ်ဘူးဘာဖြစ်လို့လဲဟာဒီเจ้าကကွာเจ้าသားဥစည်90လောက်ပဲရှိတယ်တရားတော်မကျော်ဘူးဟိုဘက်ရွာနဲ့ပေါင်းလိုက်ကျမရွာဆက်ရှင်เจ้าလေးဆက်ရှင်ပြောက်သွားမှစိုးလို့အဲ့တော့180เจ้าစအပ်ခရေကဟောဒီရွာတွေကလူတွေကိုကျမကမထုတ်ဖဲနဲ့ထားတာ180ပညာရေးမှူးကြီးလာပြီဆိုရင်ကျမကကျောင်းသား180ဟောဒီမဲ့ကျောင်းလာပါတယ်ပြလိုက်ပညာရေးမှူးကြီးကလက်ညှိုးလက်မှတ်ထိုးပြီးပြန်သွားလိုက်ဒီလိုနဲ့ကျမဒီကျောင်းလေးကိုမြဲအောင်ထိန်းခဲ့ရတာဆရာမရဲ့အဲ့တော့ကျမကလည်းဗာတတ်နိုင်မှာ register စာအုပ်ကိုပိုက်ပြီးတော့ကျမလည်းလေထဲကနေကျောင်းပြန်လာခဲ့နော်အဲ့ဒီနေ့ကစပြီးပညာရေးဌာနကိုကျမလည်းလိန်ခဲ့ပါတယ်နော်ကျောင်းဆရာမဖြစ်ပြီးနှစ်ပတ်မြောက်နေ့ကစပြီးကျမလိန်ခဲ့တယ်ကျမလည်းကျောင်းသား180အလုံးကို attendance ပြ
ကျောင်းသားတွေလာပါတယ်ဘာဖြစ်လို့လဲဟုတ်တယ်လေသူတို့ရွာလေးမူလာတန်းကျောင်းချပေးပြီးကမှကျောင်းသားတရားမပြည့်ရင်အဲ့ဒီခစ်တရားကျောင်းသားတရားမပြည့်ရင်ဆက်ရှင်တွေပေါင်းလာရွာတွေမှာနော်အင်မတန်ခေါင်းတဲ့ရွာလေးတွေဆိုတချို့ဆိုလို့ရှိရင်ဆက်ရှင်ရပြီးသားတော်ပျောက်ကုန်ကြဒါတော့ကျမကအဲ့ဒီလိုကျောင်းသားတွေကိုအဲ့ဒီနေရာစပြီးကျမက register လက်မခေါ်တော့ဘူးအားတဲ့နေအားတဲ့နေတွေမှာကျမပုံမှန်လေးတွေပြပြီးကျောင်းသားတွေနေတိုင်းအလာပေးရတာပေါ့နော်ထားတော့ကျမဒီရွာကျောင်းလေးမှာလုတ်ခဲ့တဲ့မြကလပ်ပတ်လုံးမှာကျမမေ့မရနိုင်တဲ့တပည့်လေးတွေအကြောင်းကိုကျမကပြောချင်တာဒီကိရိအာစရိယပူဇော်ပွဲဆိုတော့ဆရာဆရာမများကိုကျမကဂုဏ်ပြုချင်တာပါနော်ကျမအဲ့ဒီဆရာမလုတ်ခဲ့စဉ်ကလပ်အဲ့ဒီရွာလေးမှာလုတ်ခဲ့တဲ့ကကျမချစ်လို့မရခဲ့တဲ့တပည့်လေးတယောက်ရှိခဲ့ဘူးလေဟာဒေါခင်ခင်ထုရဲ့ဆရာဆရာမတို့မြည်ဒီမှာကို့အတန်းနဲ့ကလေးတွေကိုတာသမီနဲ့မချာချစ်ရမယ်ဆိုတာဆရာဆရာမစိတ်သက်မရှိလိုက်တာလို့ကျမကိုအောင်းမေကောင်အောင်းမေပါလိမ့်ဒါပေမဲ့ချစ်မရတာမရတာပဲရှင်။ तू ကချစ်ဆရာလည်းမကောင်းဘူးနော်။ तू ကိုလှမ်းကြည့်လိုက်ရင်အမြဲတမ်းနော်ညစ်ပေတူးလား။ဆောဆောကကျမရွတ်ပြတဲ့မဲတူဆိုတဲ့ကလေးပေါ့။အမြဲတမ်း तू ကြည့်လိုက်ရင်နော်မဲတူးလား။ဘာကြောင့် तू ကိုမဲတူးခေါ်တာထင်ပါရဲ့။သူ့လက်တစ်ဖက်ကအမြဲတမ်းခေါင်းထဲမှာဟုတ်လို့စိုက်တာ။ဘာဖြစ်လို့လဲခေါင်းထဲမှာအနာတွေကအများကြီးပဲ။အဲ့ဒီအနာတွေကသူ12ရာတိကုန်နေရ။နော်။သူ့ခေါင်းပေါ်မှာအမြဲတမ်းရင်ခေါင်းတွေကဝဲနေ။မဲတူမလို့ကျမကိုစာလာပြပြီဆိုလို့ရှိရင်ရင်ခေါင်းတန်ကအရင်စကြတယ်။ကျမခေါင်းငုံပြီးစာစစ်နေရင်ခေါင်းတန်တဝီဝီကြားရင်ဒါငါအနာမဲတူရောက်နေပြီ။ကျမကတိလိုက်။အဲ့ဒီရင်ခေါင်းတွေကသူ့ခေါင်းပေါ်အုံလိုက်။ကျမကိုပေါ်လာအောင်လိုက်သူကောင်းမအောင်လိုက်ကျမနှစ်ဖူးပေါ်အောင်လိုက်ကျမကရင်တလောင်းလောင်းနဲ့စာသင်လာခဲ့ဆရာမเนาะရင်ကဟောက်လို့နေတာကျမတို့ဆရာတပည့်နားလည်မှာဒါတော့သူ့ရဲ့မျက်နှာကမျက်စုပ်ချွန်းချွန်းမျက်လုံးကမေးပြီးတော့เนาะမျက်လုံးကမေးပြီးဆွေးနေမျက်လုံးကနှာခေါင်းကလည်းကာကာဗစက်ကြီးရဆိုတာပြဲနေရီလိုက်ရင်နရွက်တောင်တက်ချိန်ပြတ်เนาะဗစက်ပြဲကြီးနဲ့ရုပ်ဆိုးလို့လာဒီကလေးကကျမကမချစ်တာမဟုတ်ပါဘူးရှင့်သူ့ရဲ့ဝဆာစီမူလည်းကြည့်ဘယ်တော့မှအဖြူစိမ့်မဝတ်အဖြူစိမ့်ဆိုတာကြောင်းဝတ်စုံလို့ကျမတပည့်လေးတွေမသိရှာကြဘူးအဲ့ဒီရွာမှာလွန်ခဲ့တဲ့နှစ်ပေါင်း30ကျော်က1988ခုနှစ်ကဒီကလေးတွေကအဖြူနဲ့အစိမ့်ဆိုတာကြောင်းဝတ်စုံဆိုတာမသိတဲ့ကလေးတွေမဲတူကအမြဲတမ်းပဲအိယာတွေကလည်းလူလဲပြီးထလာဘယ်တော့မှအင်ကြီးလဲလာတယ်လို့မရှိဘူးနောက်ကအင်ကြီးရတွန့်လိတ်နော်တွန့်လိတ်လို့ပစိုးရလည်းသူ့အဖေပစိုးလားသူဦးလေးပစိုးလာတော့မဟုတ်သူပစိုးမဟုတ်တာတေးကြတယ်လူကြီးပစိုးကြီးနော်ဘလောက်တောင်ကမြင့်ထားလဲဆိုတော့ပစိုးကြီးကတထောင်လောက်ပြဲလာအဲ့ဒီအပြဲကြီးကိုထိတ်ကထုံပြီးကပုံစာကြီးလှုပ်ပြီးဝတ်ထားအင်ကြီးကလည်းဟာပြဲအင်ကြီးတထယ်လုံးမှာကျဲသီးကတလုံးမှရှိအဲ့ဒီကျဲသီးနဲ့တဲ့တဲ့ကျဲသီးပေါက်ဝင်းပေါက်ကြီးကကျဲနေတော့ကျဲသီးကထိုးလို့မရဒါပေမဲ့အဲ့ဒီဝင်းပေါက်ရဲ့အောက်ကကျဲသီးကွန်းကြတော့အကောင်းပဂရိတိုင်းဒါပေမဲ့အောက်ကကျဲသီးကွန်းနဲ့တဲ့တဲ့မှာလည်းကျဲသီးကမရှိပြန်ဒီတော့မဲတူကညံကောင်းပါတယ်ဘလို့ထိုးထားလဲအပေါ်ကကျဲသီးနဲ့အောက်ကဂွင်းပေါင်းနဲ့လှမ်းထိုးထားနော်သူ့ကိုလှမ်းကြည့်လိုက်ကျမကိုတော့ကျမတောင်ခေါင်းဆောင်ညံအမြဲတမ်းပဲသူကအမြဲတမ်းစောင်းဆွေနေသူ့ရဲ့အင်ကြီးကဒီတထဲတည်းရှိတာနော်ထားတော့ဒီလိုဆင်းရဲလို့ကျမကမချစ်တယ်လားမဟုတ်ဘူးဆင်းရဲလို့သာမချစ်ကြီးနော်အကြီးတန်လို့သာအယုတ်ဆိုးလို့သာမချစ်ကြီးဆိုရင်ကျမအဲ့ဒီအကြောင်းကခလေးတွေကိုကျမတရားဟောမှချစ်စရာအကြောင်းမရှိအလုံးဆင်းရဲတယ်အလုံးညစ်ပတ်ပေတူးနေတာကျမသူ့ကိုမချစ်တာကကျမကိုမခန့်လေးစားလုပ်တယ်လို့ကျမကထင်လို့အဲ့ဒီတော့ကကျမအသက်20ကျော်အစိတ်အဲ့ဒီခစ်က3နှစ်4နှစ်ဆိုတာရွာတွေမှာအပြိုပေါက်လူပြိုပေါက်တွေဖြစ်နေကျမတို့လှမ်းကြည့်လိုက်လို့ရှိရင်တို့အရက်မောင်ကြီးတွေနဲ့အသက်တာကွာချင်းကွာမယ်အရက်မောင်ကြီးတွေကြည့်လိုက်လို့ရှိရင်ကျမတို့နဲ့ရွယ်တူလို့နော်အဲ့တော့သူကကျမကိုမလေးမစားလုပ်တယ်လို့ကျမကခံယူတယ်စားချက်ခိုင်းတယ်ဘယ်တော့မှမကြက်ဘူးအရိုက်ခံတယ်တင်ချတွက်ခိုင်းနဲ့ဘယ်တော့မှမပြနိုင်ဘူးကျမရိုက်တာကိုခံတယ်ရိုက်ချင်ရိုက်လေကျုပ်ကတော့မလုပ်ဘူးဗျာဆိုတဲ့ပုံနဲ့ကျမကလေဥရရလွန်းလွန်းနော်သူကျမကိုတက်တက်ကန့်လန့်တိုက်နေတာလို့ကျမဒီလိုပဲခံอยู่အစိုးဆုံးကတော့ဗာလဲဆိုတော့ចောင်းကိုမှန်မှန်မလာတာမနေ့9နိုင်ထိုးရင်ကျမကတန်ချောင်းခောက်တယ်ခောက်ပြီဆိုလို့ရှိရင်ကျမတပည့်လေးတွေနဲ့ဟောဒီလိုចောင်းရှိမှာနော်အဲ့ဒီចောင်းရှိမှာအားလုံးကိုအတန်းလိုက်တန်းစီပြီးအလန်တိုင်ကိုနော်အားလုံးတန်းစီဆမ်ဒီစီပြီးလို့ရှိရင်ဒီကလေးတွေကအလန်တော်ကိုအလေးပြုတယ်ကျမတို့နိုင်ငံတော်သချင်းကိုဆိုတယ်ပြီးရင်တန်းစီပြီးဝင်ပြီးကျမကကြောင်းလေးတဲ့ရောက်ပြီးဆိုလို့ရှိရင်သူတို့ကိုဖျားရှိခိုးတွေတင်ပေးတယ်ကျမကတန်ဖိုးတွေဂါထာလေးတွေနော်ဒီမင်္ဂလာတုပ်နဲ့မေတ္တာတုပ်ကျမတင်ပေးပြတယ်ပေါ့နော်ကလေးတွေကိုအဲ့ဒီလိုတင်ပေးပြီးကျမကစာတင်ပြီးကျမစာတင်လို့တဝက်ကျိုးမှမဲတူကကြောင်းပေါက်ကိုရောက်လာတယ်နာယီကိုကြည့်လိုက်အမြဲတမ်း10နာယီဝင်းကျင်မဲတူကရောက်လာပြီးကျမကိုလက်ထောင်နေရှင့်
เนาะเล็ดเท่าเนี่ยเล็ดเท่าเห็นจังหวะก็เลยเข้ายิงไปเลยแม้ดูว่าวิ่งลาบีจังหวะเชื่อมาเลวว่าพี่นี่ตู้เลวว่าพี่นี่จังหวะก็ไปด้านเนี่ยเบียนสุดจะเชยเลยเลยแม้ดูว่าตู้ดาวินจีตัวบีจังนกจ้าได้ด้วยเสียมากก็งาโก้จะเชยยัยปีงาดาวินจีบีสุดเลยปุ่นเนี่ยตู้ว่าด้านเนี่ยมาตัวไทยจังหวะก็เลยพับพี่ลุงมันดูยาวยาวไปด้วยแม้ดูเซนายลาลุเลวว่าพี่นี่จังหวะยัยเลยเดี๋ยวตู้ว่าตู้ดังโก้ตัวไทยแต่การเลี้ยงมาสาบยานี่เนี่ยมีเราไม่มีดีเส้นนายเราทุเรศไม่มาลาดีบาลาบเนาะแต่เนี่ยมุมหกดอกจังหวะการเลี้ยงมาขันจีนพี่ละเนาะมาขันจีนพี่ละเลยพอพี่รู้มีงานดีกันเลยเส้นนายทุ่มลาดาวุ่นเช็ดเช็ดเช็ดยายปีละขันยานแกตู้เองไล่ปีงาสงสารแม่สุบีจังหวะดำเนินดอกเนาะตัวพี่สงสารเนี่ยตู้เมียเนี่ยจังหวะปะเป็นด้วยตู้เมียเนี่ยด้วยจังหวะการตายหน้าพ่อเช่นอัดโอ้ยขลิ่งจังโซโซลุไลปะเพราะสุดจังหวะเราจะได้เรียนด้วยจังหวะสาติเยจีบาร์ดีเนก้าเนาะเทวาด้วยตุ้มเมียจังหวะกูบ้ามาพยายามเบียวเป็นเนี่ยเนี่ยที่เนี่ยท่านเนี่ยข้าอีท่าวียันท่าวนะไปลุยันท่าวนะอัลลูดอเสียมากามีอาเบียวเมียจงตาเลี้ยวลาตายอะไรชีวิตจงกับเสียมาชีไล่ลามลุมาอาดีลุดอแต่เย็ดดอไล่ลากเอาเมลุจงกับเจ้งท่าไรจังหวะกับพับพี่ลุเลดอโอ้เย่เย่เสสดอเสียมาพูดจงตาเลี้ยวมันเนี่ยโมเมนต์เดียวมันดูที่มินจันดังมาสานายมูมันน่าดังมาเต้นนายมูเสียมากก็เจ้ากูตั้งชื่อลูกใครท่าลูเสียมากก็ติเป็นชายใครท่าลูเสียมากก็สีกาใครท่าลูเสียมากก็เมียงพ่อใครท่าลูเนี่ยเจ้าตาลีมันเนี่ยมันเล่นเดียวท่าท่าตัวละตัวรอยเสด็จเสียมากเว้ยเจ้าก็ไล่ยันทำลูเจ้าตาลีก็สีเอลูละเสียมากเจ้าตาลีก็พี่ใครเนี่ยละโอ้อดอจังหวะบาดคู่มามาขายาวบูด้วยอะคู่ลาราเลยอดอตาก็ไปดอมาจ้องโห6นาทีเดียวเนี่ย10นาทีโทรมาลาเลยอเมรันจ้องนอกจ๋าเลยだจังหมูลูจังหวะก็ไล่ลาดาอดอจ้องมามาหลุดโพจังหวะก็ลาပြောดาบาสรอกไอ้นี่จังหวะตู้เมียตะโบปอกโอ้ห่มล่ะจกก็เสียมาทินล้วยนี่ล่ะตู้มะแน่มะแน่กูอซอหิถะตัวดาทมิ้นดองไม่ซาบูเสียมาก็ไข่ถาลูไข่ถาลูเนี่ยตั้วดาเสียมา6นาทีลောက်กระเดะจังหวะจ้องโห10นาทีลောက်มายောက်ลาเลยอดออถ้าสมมุติจกติบิเสียมาดีกองจ้องลิบิตู้อเมียတော့จม่าလုံးမဟုတ်ဘူးကျင်းဆဲပြီးကြံရစ်ခဲ့เนาะမตาလေးလာစမ်းจ้องတိမယ်ပါညာနဲ့จม่าကသူ့အိမ်ကနေပြီးจ้องကိုပြန်လာတယ်လမ်းတစ်လျှောက်လုံးမှာจม่าကစဉ်းစားရပါပြီจ้องသားလေးတရเนาะသူ့အိမ်ကမနေ့6နာရီထထသွားပြီးတော့10နာရီမှာจ้องကိုရောက်လာတဲ့ဒီကလေးဘယ်ပြောက်နေတယ်လဲဆိုတာจม่าจ้องဆံမှာပြီးပြီးရင်းထဲကိုရောက်လာခဲ့အဲ့ဒီနေ့ရခတိုင်းလိုပါမယ်မဲတူကကျမကိုလက်ညိုးလာထောင်းတယ်ကျမကခေါင်းငိမ့်ပြလိုက်တယ်သူကကျမရှေ့မှာလဝလာဖြတ်တယ်အဲ့ဒီနေ့ကျမမဲတူကိုမရိုက်ဘူးရှင့်မရိုက်ဖက်နဲ့အကြာကြီးကျမသူ့ကိုပစ်ထားသူကလည်းကြောင်းနေတာပေါ့ကျမကခတိုင်းဆိုဆီမငါ့ကိုပေးတာနဲ့တစ်ချက်တစ်ချက်ရိုက်လိုက်ပါတယ်ဘယ်နဲ့ကြောင့်ဒီကနေ့မရိုက်တာပါလဲကျမကလည်းအဲ့ဒီလိုမှန်သိအောင်လို့ကိုမရိုက်ဖက်နဲ့တခြားစားတွေကိုပဲတင်းနေပြီသူ့ကိုလှည့်မကြည့်နော်ကျမကခလေးနဲ့ပြိုင်ပြီးစိတ်ကောက်နေတာပေါ့ခဏတော်တော်ကြီးကြာတော့မှမေးတယ်မဲတူမင်းအိမ်ကိုမနေ့ကဆ ्याम ရောက်ခဲ့တယ်မင်းအမေကပြောတယ်မင်းမနေ့မလင်းသေးဘူးသမီးညာတော့မစားဘူးမျက်နှာတော့မသိဘူးကြောင်းကိုထထသွားတယ်ပြောတယ်ပြီးတော့မင်းကိုငါကတစ်ပင်ခြိုင်ခိုင်းလို့ဆိုငါကမင်းကိုစီးကာခိုင်းလို့ဆိုမင်းကိုမြောင်းတူးခိုင်းလို့အစောကြီးသွားတာလို့မင်းအမေကိုပြောတယ်ဆိုမင်းရောက်လာတော့ကြောင်းကိုဆယ်နှစ်ထိုးမှရောက်လာမင်းမှန်မှန်ပြောစမ်းကြောင်းကိုကျောင်းတက်တဲ့အချိန်မရောက်ဖဲနဲ့ဂျားကာလာတွေမှာမင်းဘဲကိုသွားနေတယ်လေပြောမဲတူကအံ့ဩသွားတယ်ကျမသူ့အိမ်ကိုလိုက်လာလိုက်မယ် तू မထင်ဘူးကျမဓာတွေကိုစုံစမ်းသိရှိသွားတော့ဒီကလေးကအံ့ဩသွားမဖြေဘူးရှင်ခါတိုင်းလိုပါပဲကျမကိုမခံလေးစားလုပ်ဘူးနော်ပေကက်ကရိုက်ချင်ရိုက်လေဆိုတော့ပုံနဲ့ရှင် तू ကလုတ်ပြန်ဒီတော့ကျမကစိတ်တွေတူသွားတူသွားပြီးခါတိုင်းကျမကပေနာနဲ့ရိုက်နေတဲ့ဆီယာမကဒီဒီခါတော့စာချတဲ့ကျင်လုံးကြီးကိုကောက်ကင်လိုက်နော်ကောက်ကင်နေပြီကဲလဝါဖြန့်စမ်းမင်းဖြတ်နေမတူပါလေเนาะဖြတ်တော့ကျမကအဲ့ဒီစာချတဲ့ကြိမ်လုံးကြီးနဲ့သူ့ကိုနာစေတော့ဆိုတဲ့စိတ်နဲ့ကိုကျမကချလိုက်တာလေဗျာငယ်နဲ့ချလိုက်တော့အမလီမဲတူနာသွားပြီเนาะလက်ကိုခါပြီးတော့ကျမနောက်တစ်ချက်ရိုက်လိုက်မှဆိုလို့သူ့နောက်ကျောမှာလက်ကလေးကိုကွယ်ပြီးဖွက်ထားတာကဲမင်းဒီတခါတော့နာသွားပြီမဟုတ်လားကဲပြောစမ်းမှတ်မှန်ဖြေမင်းဘယ်သွားနာလဲအဲ့ဒီကြတော့ဖြေတယ်ရှင့်နည်းနည်းလေးနာသွားတော့ကျွန်တော်မနဲ့မနဲ့လေထဲကိုလိုက်ပြီးတော့ဘဲဥကောက်နေတာပါဆ ्याम ာ။အိုးမင်းဘဲဥကောက်တယ်ဟုတ်လား။မင်းအလုပ်လား။မင်းကចောင်းသားအလုပ်။မင်းအိမ်ကလည်းမသိဘူး။မင်းဘဲဥတွေကောက်တယ်ကောက်ပြီးလို့ရှင်မင်းဘုရားကိုသွားရောက်မယ်။ရလာတဲ့ပတ်စံနဲ့မင်းတာပေါင်းမောတက်ပြီးဖဲရိုက်မယ်။ဟုတ်တယ်မို့လားမဲတူ
ကျမကပြောတယ်မဲတူတာမဖြစ်ဘူးကျမကတန်တန်ပြီးဆွဆွဲနေနော်ဆရာမပီပီရှိရနေပလိတ်လိုပဲတခါတည်းစစ်တာပေါ့စစ်တာပေါ့ပေါ့သူကမဖြေတော့ကဲမင်းမဖြေဘူးလားဟုတ်လားကဲမင်းထပ်ပြီးလဝဖြန့်ငါထပ်ရိုက်မယ်ဆိုကျမကကျိန်လုံးကြီးနဲ့တအားလွှဲတဲ့ပြီးရိုက်မယ်လို့အဲ့ဒီကျမမဲတူကမျက်ရည်တွေဝဲလာမျက်ရည်တွေဝဲလာပြီးတော့ကျမကိုအဲ့ဒီကျမအဖြေပေးတယ်ကျွန်တော်မနဲ့မနဲ့ဘဲဦးလိုက်ကောက်နေတာဘုရားကိုသွားရောက်မှုမဟုတ်ပါဘူးဆရာမဘုရားမပြောင်းပြီးရလာတဲ့ပတ်စံနဲ့တာပေါင်းပေါ်တက်ပြီးကျွန်တော်ဖဲလဲမရိုက်ဘူးပါဘွာအဲ့ဒီဘဲဦးတွေကဆရာမမြို့ကိုပြန်ရင်ပေးလိုက်ချင်လို့ပါကျမသူ့ကိုအောက်ကုန်လွှဲရိုက်မလို့နော်ပြင်ထားတဲ့ကျမလက်ထဲကကျိန်လုံးကလွတ်ကျသွားတယ်ဘာဖြစ်လို့လဲဆိုတော့ဒီဘဲဦးတွေကကို့ပေးမလို့လို့ပြောတာဟုတ်လားနော်အဲ့တော့ကျမကရိုက်မဲ့လက်ကပြုတ်ကျသွားတယ်အော်ဒီကလေးကငါရဲ့ဒုတ်ချက်တစ်ချက်တစ်ချက်ရိုက်ခံပြီးတော့ငါအတွက်ဘဲဥတွေစုနေတယ်ဆိုပါလား။ကျမကတနင်္လာနေ့ကိုမန္တလေးကနေပြီးရထားကြီးစီးပြီးသွားတယ်။တပတ်လုံးအဲ့ဒီရွာမှာပဲကျမနေရ။နေတိုင်းနေတိုင်းကျမမနဲ့2နာရီည2နာရီကျမလမ်းလျှောက်ပြီးပြန်လို့မဖြစ်ဘူး။ရထားကြီးကလည်းစီးရအောင်ပဲ။အဲ့တော့ကျမရွာမှာပဲနေလိုက်။တပတ်လုံးရွာမှာနေပြီးရင်တောက်ကြနေဆိုရင်ကြောင်3နာရီဆင်းပြီးညနေရထားနဲ့ကျမမန္တလေးကိုပြန်နေ။ကျမမိဘစီကိုကျမစနေတနင်္ဂနွေ2ရက်နေခွင့်ရတာပေါ့။တောက်ကြနေကျမပြန်ပြီးဆိုရင်ကျမတပည့်လေးတွေကလက်ဆောင်တွေပေးကြတယ်တောသူတောင်သားကျဲလက်နေခလေးတွေရှိရကျမရတဲ့လက်ဆောင်ကနော်ဒီတစ်ခင်းတွေကထွက်တယ်ဟင်းသီးဟင်းရွက်ပဲပေါ့ဘူးသီးတွေပဲသီးတွေချင်မောင်ရွက်တွေခရမ်းသီးတွေအဲ့ဒီထဲမှာမှတခါတလေမြဘူးသီးတွေ၄၅ယောက်လောက်ကပြုံပေးလိုက်ရင်ကျမမှထိုင်းတောင်ငူဝဘာဖြစ်လို့လဲတပည့်လေးတွေကပေးထားတဲ့ဘူးသီးထားလည်းမပြည့်ရခဲ့ဘူးထားပြည့်ခဲ့ရင်လည်းကျမကိုကဲ့ရီမှာရွာရကအမလီဒီဆရာမဘူးသီးမလို့မယူတာပါတော့ညီဆန်းအိတ်ပေးကြည့်ပါလားရွက်ပြန်မက်ဆရာမပါဘာလဲကျမတို့ကကျမကတော့ဒီလိုတွေအကဲကြီးခံရတယ်ပဲကျမသိတယ်ထားတော့အဲ့တော့ကျမကဘဲဦးဟိုဘူးသီးတွေကိုမထားရစ်ခဲ့ရဲဘူးဒီတော့ဘူးသီးကိုပါအောင်ရွက်တော့ဟောဒီနော်ဟောဒီလက်မောင်းမှာတလုံးဒီလက်မောင်းမှာတလုံးချင်းထဲမှာတလုံးခေါင်းပေါ်မှာတလုံးကျမရွက်ပြီးရွက်ပြီးတော့နှစ်နာရီလောက်ရွက်ပြီးဘူဒါကိုသွားယထာဘောကျဘူးသီးတွေပြစ်ချပြီးချင်းပြစ်လက်ပြစ်ကြအဲ့ဒီလူကိုကျမတို့မှာတည်ရတာအဲ့လိုကျမတောက်ကြပြန်တိုင်းပြန်တိုင်းလက်ဆောင်ပေးတဲ့ထဲမှာမဲတူမပါပေးလည်းမပေးနိုင်ရှာလဲပိုင်းမရှိဘူးမေးပိုင်းမရှိဘူးဒီတော့အများနီးတူဒီကလေးကကျမကိုပေးချင်တော့သူကဘဲဥတွေကိုမနဲ့မနဲ့အစောကြီးထောက်ောက်တယ်အဲ့ဒီလဲထဲမှာပေါ့နော်ဒီစဘာကင်းနေတဲ့မှာလဲစားချောင်းလေးတွေရှိအဲ့ဒီချောင်းလေးတွေမှာဘဲမွေးတဲ့လူတွေအများကြီးပဲဘဲအငှားကြောက်တဲ့လူတွေရှိအဲ့ဒီဘဲအငှားကြောက်တဲ့ဘဲကြောင်သားမမြင်မဲနဲ့ကြံသွားတဲ့ဘဲဥတွေကိုအဲ့ဒီလဲထဲတွေကိုလိုက်ကောက်ရင်တနေ့ကိုအလုံးအစိတ်30အตาလေးတွေရဘဲတွေကအများကြီးပဲမွေးကြတာလဲထဲမှာတော့ဒီကလေးကနော်မဲတူကအဲ့ဒီလိုဘဲဥတွေကိုလိုက်ကောက်ပြီးတော့ तू ကစွတ်ထားရှာဒါပေမဲ့ तू ကြောင်နောက်ကြတိုင်းကြတိုင်းကျမရှေ့ကို तू လက်ဖွားလေးထိုးပြီးအော်ကျမကကျမရဲ့ဒုတ်ချက်တစ်ချက်တစ်ချက်ရိုက်ခံပြီးဒီကလေးကကျမတွေဘဲဥစုနေတာပါလားကျမကသူ့ကိုမချစ်ဘူး तू ကကျမကိုချစ်တယ်သူဆီအမကိုဒီကလေးကချစ်တဲ့ရှင်ကျမလေးအဲ့ဒီမဲတူရဲ့အဖေကိုကြားလိုက်တဲ့နောက်မှာကျမရဲ့ကျောင်းဆရာမဝိညာဉ်ဟာနိုးသွားခဲ့ပါဆရာဆရာမတို့မြည်ဒီမှာဆရာဆရာမဝိညာဉ်မနိုးသမျှဆရာဆရာမမမီပါဘူးဘယ်လိုဝိညာဉ်လဲဆိုတာကျောင်းဆရာဆရာမမြတ်မှခံစားနိုင်တဲ့ဝိညာဉ်ဖြစ်ပါတယ်ခံစားမှုဖြစ်ပါတယ်နော်ကျမရဲ့ကျောင်းဆရာမဝိညာဉ်နိုးသွားခဲ့ပြီကြည်စမ်းငါကသာသူ့ပေါ်မှာတစ်ချိန်လုံးဒီလိုစိတ်ထားနာငါအပေါ်မှာသူချစ်ရှာတယ်စေတနာထားရှာတယ်ငါကလေးလောက်တော့မှစိတ်ထားမမြင့်မြတ်ပါလားကျမကိုကျမဆုံးမပြတ်အဲ့ဒီနေ့ကစပြီးတော့ကျမကမဲတူပေါ်မှာကျမရင်ထဲကမေတ္တာတွေပြောင်းမြန်လန်သွားတစ်ချိန်လုံးကျမကိုမခံလေးစားလုပ်နေလို့ထင်လို့ကျမချစ်လို့မရခဲ့တဲ့မဲတူကိုကျမကချစ်သွားခဲ့တယ်နော်ချစ်သွားခဲ့တယ်ကျမတပည့်လေးပေါ်မှာကျမရဲ့မေတ္တာစီစဉ်သွားတာနဲ့အမျှကျမရဲ့နောက်မေတ္တာရဲ့နောက်ကစေတနာတွေပါပါလာခဲ့တစ်ချိန်လုံးကျမပြစ်ထားခဲ့မိတဲ့မဲတူကိုကျမကစာရီတက်အောင်သင်ပေးခဲ့မိပြီနော်မြန်မာစာရီလည်းကျမတပည့်လေးကိုဂယုဒစိုက်သင်ပေးတယ်သင်ချာတွေသင်ပေးတယ်အင်္ဂလိပ်စာလည်းသင်ပေးတယ်ပထဝီသမိုင်းတွေကိုလည်းကျမတပည့်လေးကိုရအောင်သင်ပေးတာပေါ့မဲတူကဘယ်မှာစာညံ့လို့လဲရှင့်ကျမကပြစ်ထားလို့သာဒီကလေးစာမတတ်ရှာတာဆရာဆရာမကစေရနာမြစ်တာထားလိုက်တာနဲ့တပြိုင်တည်းကျောင်းသားလေးတွေဟာစတတ်သွားတယ်ဒီမြစ်တာရဲ့အစွမ်းပကားကိုကျမကပြောချင်တာနော်ဒါကြောင့်မလို့ဆရာဆရာမတွေဆိုတာဝိညာဉ်နိုးပြီးစေရနာမြစ်တာပါလို့ရှိရင်တပည့်တွေညံ့စရာအကြောင်းမရှိဘူးကျမကိုတွေ့ပါနော်တစ်ချိန်လုံးစာညံ့လို့ကျမရိုက်ခဲ့တဲ့မဲတူဟာကျမမြစ်တာစေရနာရလိုက်တာနဲ့တပြိုင်တည်းသူဟာစတော်တဲ့ကလေးဖြစ်လာခဲ့မဲတူကပေးတဲ့သင်ခန်းစာ
ချစ်မအခုချိန်ထိပေါ့နော်လူတယောက်ပုံမကောင်းမြင်မဲ့ကြမ်းတိုင်းအိုးငါကသာဒီလိုမြင်နေတာပါ तू ကငါပေါ့ဒီလိုဟုတ်မှာမဟုတ်ပါဘူးလေလို့ချစ်မအမြဲတမ်းတွေးတတ်ဒါကြောင့်ချစ်မတပည့်လေးကိုချစ်မကဂျေဇုတင်တယ်အခုချိန်နောက်တပည့်လေးတယောက်ဒီတပည့်လေးကတော့ချစ်မကမဲတူနဲ့ပြောင်းမြန်ရှင်ချစ်မအင်မတန်ချစ်တယ်အဲ့ဒီတပည့်လေးကချစ်မရဲ့လေးလံအတန်းထဲမှာနော်ဒီတပည့်လေးကအသေးဆုံးပဲနော်သူ့ကိုလှမ်းကြည့်လိုက်ဟိုเจ้าหน้าတွေอ่ะအပြိုကြီးလူပြိုကြီးတွေဖြစ်နေပြီဒီကလေးလေးကသူငယ်တန်းလောက်ကလေးအရက်ကလေးကပူပူလေးသပင်လေးကလိမ့်ကောက်လို့နော်သူ့ကိုကြည့်လိုက်လို့ရှင်မျက်နှာငယ်လေးနဲ့သူ့ကိုနာမည်အရင်ကျမမသိဘူးပူကျစ်တရွာလုံးကခေါ်တာတချောင်းလုံးကခေါ်တာပူကျစ်ပူကျစ်ကလေးကသူနဲ့အရွယ်မတူတဲ့ကလေးကြီးတွေနဲ့မပေါင်းရဲရှာဘူးဘယ်သူမှလည်းသူ့ကိုမပေါင်းကလေးလေးလိုပဲသူကပူကွာနေတော့တန်းထဲမှာမပေါင်းမဲနဲ့သူ့ကိုပြစ်ထားတယ်။သူကကျမအနားလေးမှာအမြဲတမ်းရစ်တီရစ်တီနဲ့ကျမဇပွဲလေးကိုဖုံလေးတွေခါပေးလိုက်ကျမစာဦးကလေးတွေစီပေးလိုက်နဲ့ကျမကတိတ်ချစ်တယ်ဒီကလေးမလေးထားတော့ကျမကပြောခဲ့ပြီတင်းလင်းလာနေဆိုရင်မန်းလေးကနေပြီးကျမကယထာကြီးနဲ့မရေယာယထာကြီးနဲ့လိုက်အဲ့ဒီမရေယာယထာကြီးအကြောင်းလဲကျမကနည်းနည်းပြောချင်သေးတာနော်မရေယာယထာကြီးကမနေ့9နာရီမန္တလေးကနေပြီးထွက်ကျမအိမ်ကနေ4နာရီကလေးကကျမထွက်ရတယ်ကြောင်းတက်ရတာနော်ငါနာယထာကြီးစပြီးထွက်ပြီးဆိုရင်အိုးဘိုဘူတာနော်အိုးဘိုဘူတာပြီးတော့ကပိုင်ကပိုင်ပြီးတော့တောင်ပြုံတောင်ပြုံပြီးတော့လွန်တောင်လွန်တောင်ပြီးတော့ကျမဆင်းရမဲ့ဒီကပဲ့ဘူတာကိုရောက်တယ်နော်ကပဲ့ဘူတာကိုရောက်တယ်ယထာကြီးကဂျုံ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 နဲ့မောင်းလာအဲ့ဒီဘူတာမှာကုန်တင်ကုန်ချရှိမှယထာကြီးက9မိနစ်10မိနစ်အဲ့ဒီလိုရက်ကုန်တင်ကုန်ချမရှိဘူးဆိုရင်ယထာကြီးကရက်မပေးဘူးအချိန်ပဲလျှော့ပေးတာဆက်မတက်နော်အဲ့တော့တူးဆိုအိုးအောတန်ကြားလိုက်ရင်အော်ဒီယထာကြီးကုန်နေကုန်ချရှိတယ်ရက်တော့မယ်ဆိုတော့ကျမတို့ကသိအဲ့ဒါဆိုရင်တော့ကျမတို့ကအေးစေးပေါ့အမလေးအဖြူနဲ့အစိမ့်လေးတွေကိုခါလေးတွေဆွဲဆန့်လက်ဆွဲချင်းလေးနဲ့နော်လက်ဆွဲချင်းလေးနဲ့တခါတော့ကြောင်းဆရာမရှိုးအပြစ်ထုတ်ပြီးတော့ယထာဘောကကျမတို့ကလှလှပါပါလေးဆင်းသွားရုံမဟုတ်ဘူးယထာကြီးကအိုးအောလည်းမဆွဲဘူးဆက်တန်လေးကိုချိန်လျှော့ရုံလျှော့တယ်ဆိုရင်သိကြပြီဒီယထာကြီးကကုန်နေကုန်ချမရှိဘူးမရက်တော့ဘူးဆိုတော့ကျမတို့ဆရာမလေးတွေကသိကြုံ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 ဆိုဂျုံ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 ဆက်မောင်းသွားအဲ့ဒီဂျုံဂျုံဂျုံဆိုတဲ့အချိန်လျှော့တဲ့အချိန်လေးမှာကျမတို့ကယထာဘောကနေအမိယခုံဆင်းရတာရှင့်နော်ယထာဘောအဲ့တော့ကျမတို့ကဘာလို့ဆိုယထာဘောမှာရှိတဲ့ယထာဈေးတယ်တွေနဲ့ကျမတို့ကခင်အောင်ပေါင်းထားနော်ဟာယထာရဆက်မတက်ဘူးဆိုလို့ရှိရင်ဟာဒါဆိုလို့ရှိရင်ငါတို့ခုံဆင်းရတော့မသိပြီထမိန်တူတူပါဝိနော်အင်ကြီးအဖြူကိုနော်လက်မောင်းကိုပင့်ပင့်ပြီးရင်ယထာဈေးတယ်တွေခါချမုံရောက်တဲ့သူတွေ၊ကွန်းရရောက်တဲ့သူတွေ၊ပဲလော်ရောက်တဲ့လူတွေ၊ကျမကိုလက်ဆွဲချင်းလေးချပေးပါနော်။ကျမတို့ကအပ်ပြီးလို့ရှိရင်အဲ့ဒီယထာတကားဘောက်ကိုသွားဆက်ရှိန်လျှော့တဲ့အချိန်မှာကျမတို့ခုံချရတော့မယ်။ခုံချရတော့မယ်ဆိုရင်ခုံချရမယ်။မြေကြီးရဲ့အနေအထားကိုလည်းကျမတို့ကအကဲခတ်ရတယ်။ကပုလား၊ကြောက်လား၊ကျမတို့ကလှမ်းကြည့်ရတယ်နော်။အကြတော်မှမတော်လို့ကျမတို့ချော်လဲလိုက်ရင်ယထာကြီးဘိန်းအောက်ကိုဝင်သွားမှာကျမတို့ကအဲ့တော့ယထာတန်ကိုလည်းနားထောင်ရတယ်။ဆင်းမဲ့မြေအနေအထားကိုလည်းအကဲခတ်ရတယ်ကျမတို့ကြောင်းတက်ရတဲ့ဘဝပေါ့နော်။ညောင်သီးလက်စာလေးတန်လဲနားဆောင်ပေါ့နော်။အဲ့တော့ကျမတို့ခုံဆင်းလိုက်ပြီ။ဘတ်ဆိုခုံဆင်းပြီးရင်အဲ့ဒီဇထားဈေးတဲ့တွေကပရင်းပောက်ကနေပြီးတော့ပေးတာကိုကျမတို့ကလှမ်းယူယူပြီးတော့မှကျမတို့မှကြောင်းဝင်သွား။အဲ့ဒီလိုပဲအပြန်လဲဒီလိုပဲ။ယထာကြီးကဆက်ရှိန်လျှော့ယုံပဲလျှော့တဲ့ဆိုရင်ကျမတို့ကချင်းရတခြားတွဲကိုပါသွားပြီးရရယထာတွဲကိုကျမတို့ကတက်ရတယ်။အဲ့ဒီမရေယာယထာကြီးကိုကျမ၄နှစ်လောက်စီးလိုက်တာကျမလက်တရုပ်တိုင်းတက်လာတာပဲနော်။ကျမမယုံရင်ကျမကိုဟောဒီစာပေဟောပြောပဲပြီးရင်ပညာစားနိုင်ပါတယ်ရှင့်ကိုကိုဘင်းလောက်ကတော့အတားလေးအခါ20လောက်ကျမခုံပြန်ကြော်လွားလုံနိုင်အဲ့ဒီလိုကိုကျမစီးခဲ့၄နှစ်လုံးလို့ဒီယထာကြီးကိုစီးခဲ့အဲ့ဒီလိုကျမလာပြီဆိုရင်ကျမကိုလာကြိုကြတယ်အမလေးကြောင်းလုံးကျွတ်နော်ကြောင်းလုံးကျွတ်ဘူဓာထဲမှာစူးပွက်လို့ကြောင်းဆရာမကိုလာကြိုကြတာသာမကြိုဘူးယထာကြီးကမောင်းလာပြီဆိုအမလေးထိတ်ကနေတွေ့ဒီတွေ့ဆရာမမပါဘူးဟာနောက်တွေ့မပါဘူးနောက်တွေ့ဟာဟိုမှာဆရာမပါပြီအမလေးကျမပါလာတဲ့တွဲနဲ့အပြိုင်အပြိုင်ပြေးလာလိုက်တဲ့ကြောင်းသားအုပ်ကြီးယထာနဲ့အပြိုင်ကျမကယထာဘောကနေကြည့်ပြီးတော့အမလေးချော်များလဲလိုက်ရင်နော်ပြဿနာပဲခေါချော်လဲလဲလို့ယထာအောင်လိတ်ဝင်သားလိုက်ရင်ကျမပြဿနာတက်တော့ဒီတော့ကျမကအမိတ်ထုတ်မင်းတို့ဆရာမကိုလာကြိုလို့ရှိရင်ဘယ်တော့မှယထာကြီးနန်းလေးကိုမလာနဲ့ဘုရားယုံထဲကစအဲ့ဒီဘုရားယုံထဲကိုဆရာမဝင်ခဲ့မယ်မင်းတို့ဘုရားပြင်မဲ့တယောက်မှမထွက်ခဲနဲ့ငင်ငိမ်လေးထိုင်နေကြဘုရားယုံနဲ့ကျမကဒီလိုအမိတ်ထုတ်ဘုရားယုံနဲ့မှထိုင်နေတယ်ဆိုလို့ပိဋကတ်ကြီးကတော့အောင်းမဲ့လိမ့်မယ်နော်ဒီအုတ်တိုက်ကလေးလားဓမ္မမလို့ရှိရင်တစ်သားလေးကပြီးအုတ်ချုပ်ကလေးမိုးထားတဲ့အစာဦးလေးလားလို့အောင်းမဲ့လိမ့်မယ်ဘုရားဆိုတာခေါ်တာ
ညောင်မင်းကြီးတပင်ပဲရှိဘာဆာဦးမှမရှိဘူးအဲ့ဒီညောင်မင်းကြီးကဘုရားပဲဘုရားဒီညောင်မင်းကြီးကထွက်တယ်ညောင်မြစ်တရားဘုရားတကားဝါပေါ့ရှင်နော်အဲ့တော့ဒီညောင်မြစ်ကိုမကြော်ခဲ့နဲ့မင်းတို့ယထာနန်းလေးတယောက်မှမလာနဲ့ကျမဒီလိုအမိန့်ထုတ်ရယထာဘုရားသာအဆောက်အဦမရှိတာယထာလက်မှတ်ရောင်းတဲ့လူကကျမလေးနှစ်လှုပ်လာခဲ့သမျှကာလပတ်လုံးအင်ကြီးဝတ်တာတကားမှမမြင်ဘူးကိုတုံးလုံးချွတ်နဲ့အင်ယထာလက်မှတ်ရောင်းတာဝဲကျမတို့ဝဲစီရတဲ့ယထာလက်မှတ်ကလည်းမြေကြီးပေါ်ပုံရောက်တာတဲတရှက်ရှက်နဲ့ဝဲစီရတာကျမကမှတ်မိသေးတယ်နော်အဲ့ဒီလက်မှတ်တွေတဲတရှက်ရှက်နဲ့ဝဲစီခဲ့ရထားတော့ကျမကဆင်းလာပြီဆိုရင်ကျမလက်ဆွဲချင်းကိုလုတိတ်ပြီးတော့ကျောင်းဆန်းဆန်းမရဲ့လက်ဆွဲချင်းကိုခလေးတွေကတိတ်ကင်ပေးချင်းဆန်းဆန်းမကိုလာမှုကြိုစီလုတ်ချင်ကြတာထားတော့အဲ့ဒီလိုယထာဒီလက်ဆွဲချင်းကိုလူတိုင်းလူတိုင်းပုချစ်ကဘယ်တော့မှမရနော်ကျမချစ်တဲ့ပုချစ်ကလေးကဘယ်တော့မှမရဘာဖြစ်လို့လဲသူ့နဲ့အတန်းတူကျောင်းသားကြီးတွေကို तू ရှင်းပြီးမလုနိုင်ဒီတော့ဘယ်တော့မှ तू ချင်းကိုမရဘူးတရက်တော့ကျမရှေ့ကနေကျမကသွားတပည့်လေးတွေနဲ့ကျမကဒီကစင်းစုံတွေကိုဟိုဖဲ့ဒီဖဲ့နဲ့သွားရင်းနဲ့ကျမနောက်ကနေအတန်ကြီးတတန်ထွက်လာပေးစမ်းမနင်းဆရာမရဲ့လက်ဆွဲချင်းကိုမယူပါနဲ့နင့်အမေကဆုံးမကြီးဟဲ့ဆရာမကိုနင့်အမေကဆုံးပြူစားလိုက်မယ်မတိုင်းနဲ့ပေးပါနဲ့ကျမအံ့ဩလိုက်တာနော်ဘယ်လိုစကားကိုပြောတာပါလဲဘယ်သူပါလဲကျမကနောက်ကိုဆက်ခနဲလှက်ကြည့်လိုက်တော့ပုจิตလက်ထဲကိုဘယ်လိုကဘယ်လိုလက်ဆွဲချင်းရောက်တယ်မသိဘူးဘယ်တော့မှမရတဲ့ပုจิตလက်ထဲကိုကျမလက်ဆွဲချင်းကရောက်တယ်အဲ့ဒီပုจิตလက်ထဲကလက်ဆွဲချင်းကိုကျောင်းသူမအကြီးမလေးကအတင်းပြန်ဆွဲပုจิตကလည်းမပေးဘူးနော်ယုံကန်နေကြအဲ့ဒီမှာကျမကချက်ချင်းလှက်ကြည့်ပြီးတော့တမိဘယ်လိုပြောလိုက်တာလဲဘာဖြစ်လို့ပုจิตကိုဒီလိုနိုင်တဲ့စီးနေပြောရတာလဲကျမကပြောတော့အဲ့ဒီကလေးမလေးကပြောတယ်ဟုတ်တယ်ဆရာမသူ့အမေကဆုံးမကြီးဆရာမသမီးတို့ရွာတရွာလုံးမပေါင်းဘူးနော်ပူချစ်တောင်ကျောင်းအောင်ဆရာမကြီးကလက်ခံထားလို့ကျောင်းမှာလာနေတာဆရာမသမီးတို့ကမပေါင်းဘူးသူ့အမေကဆုံးမကြီးကျမကမင်းတို့ဒီနေ့ကစပြီပူချစ်ကိုအဲ့ဒီလိုလိုက်တဲ့စီနင်းစကားတွေမပြောရဘူးဆုံးမသမီးလို့ဘယ်သူမှမပြောရဘူးပူချစ်ဆုံးမသမီးလို့ဆရာမလက်မခံဘူးအခုချက်ချင်းပူချစ်လက်ထဲကိုဆရာမလက်ဆွဲချင်းကိုပိတ်လိုက်ပါကျမကပြေးခိုင်းလိုက်အဲ့ဒီကျမကျမသဘောပေါက်တာပူချစ်ကလေးကိုရွယ်ငယ်လို့သေးလို့အတန်းထဲမှာမပေါင်းဘူးလို့ကျမကထင်တာမဟုတ်ဘူးစုံမသမီးရဲ့လို့တရွာလုံးကတချောင်းလုံးကကျင်ထားကြတာဘူးမင်းတို့ပူချစ်နဲ့အတူတူကစားပါအတူတူထိုင်ပါအတူတူစားပြမှာကျမကဘယ်လိုပင်တိုက်တွန်းတော်လဲပဲရွာရက်တည်းရဲ့ဓလေထုံးစံနဲ့တိတ်ကြောက်စရာကောင်းကျမတို့ဆံမတွေလည်းရင်ဆိုင်ခဲ့ရထားတော့အဲ့ဒီလိုပေါ့နော်ပူချစ်ကလေးကိုကျမကဘယ်လိုပင်ပေါင်းခိုင်းတော်လဲဘယ်သူကမှမပေါင်းဘူးတရက်တော့မှတ်မှတ်ရရပါပဲကျမလေးတန်းမှနော်ဒီအပိုင်းကိန်းနေကျမတင်းနေတာအပိုင်းကိန်းနေတင်းနေကျမနေလေပိုင်းအပိုင်းကိန်းနေတင်းပြီးတော့ကျမဥပမာတွေကိုတွက်ပြတယ်တွက်ပြတယ်တွက်ပြပြီးတော့ကျမကဥပမာတွေအလုံးတွက်ပြပြီးတော့ကဲလေ့ကျင့်ခန်းတွက်ကြတော့တပုတ်ပြီးတပုတ်ဆရာမကိုလာပြနားမလည်ရင်လာမေးကျမကမောသွားပြီးတော့ကျမရဲ့ဇပွဲလေးနော်ဇပွဲလေးမှာကျမထိုင်ပြီးနားလိုက်တယ်ကျမဇပွဲလေးကကြောင်ပရင်ပေါက်ဘေးလေးမှာကျမကဇပွဲလေးတစ်ခုချကလထိုင်လေးနဲ့ထိုင်အဲ့ဒီမှာကလေးတွေကကျမကတင်ချာတွက်ခိုင်းတာတွက်ပါတော့လားမဟုတ်ဘူးရှင်ငုံပြီးတော့တင်ချာတွက်လိုက်ကျမနောက်ကျောကိုလှမ်းကြည့်လိုက်ပြန်ပြီးငုံလိုက်နော်တင်ချာတွက်ချင်အောင်ဆောင်လိုက်ကျမနောက်ကျောကိုကြည့်လိုက်ကြောင်းသားတိုင်းကြောင်းသားတိုင်းအဲ့ဒီလိုမျက်နှာနဲ့ကျမနောက်ကျောကပရင်းပောက်ကိုကြည့်နေတဲ့အခါကျမကတိလိုက်ပြီကျမနောက်ကျောမှာတခုခုဖြစ်နေပြီဆိုတော့ကျမတိလိုက်ကျမနောက်ကျောမှာဒီပရင်းပောက်ဝေးမှာမကြီးဝင်းကြီးပေါက်ပါအဲ့ဒီမကြီးဝင်းကြီးကမကြီးခိုင်းကြီးကပရင်းပောက်ကိုထိုးနေအဲ့တော့ဒီမကြီးခိုင်းကြီးမှာမွေကြီးတကောင်နော်လိမ့်ပြီးတော့တွားပြီးတော့ဆင်းလာနေသလားလို့ကျမကစက်သိန်းတွေထခါရဖြည်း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 နဲ့ကျမကလှဲ့ပြီးကြည့်လိုက်တဲ့အခါမွေမဟုတ်ဘူးရှင်မိမတရားခေါင်းစုပ်ဖွားကြီးနဲ့ကျမနောက်ကျောတက်တဲ့မှာရက်နေတာဒီမိမကျမကလှဲ့ကြည့်လိုက်တော့ကျမကိုရီးပြတယ်ဖြည်းခင်းနဲ့ဖြည်းခင်းနဲ့ရီးပြလိုက်တဲ့သူ့တွားကြီးတွေကလည်းဝါထိန်တယ်ဒါတော့ဝါတယ်တွားကျမတက်တက်မတွေ့ဘူးကဲ့နော်ဝါထိန်လို့ဒီမိမကျမကိုရီးပြကျမကနောက်ကိုခြေတလန်းဆုပ်ပြီးတော့ကျမကသူ့ကိုကြည့်တယ်ဘာကိစ္စရှိလို့လဲကျမကအဲ့လိုမေးတော့ तू ကဆရာမကြုတ်တိလားဒီမိမဘာတူလဲကျမဘူတာကနေပြီးတော့ကြောင်းကိုလာတိုင်းဒီရွာသူရွာသားတွေယထာလာစီတာနဲ့ခဏခဏကြုံမှုသားပဲအခါအားလျော်စွာရွာထဲကိုကျမရောက်တဲ့ခါလဲကျမကိုရွာသူရွာသားတွေကနှုတ်ဆက်ကြသားပဲဒါပေမဲ့ဒီမိမကိုကျမတာဝန်ထမ်းဆောင်တာနှစ်နှစ်သုံးနှစ်ရှိခဲ့တယ်တခါမှကျမမမြင်ဘူးခဲ့သူဘယ်သူဖြစ်မလဲဆိုတာကျမကြားကြမစင်စားလိုက်ရဘူးရှင့်တရွာလုံးကဆုံးမလို့ဆွဆွဲနေတဲ့ပုจิตရဲ့အမေ
မချင်းမြင်ဆိုတာသူဖြစ်လိမ့်မယ်လို့ကျွန်မတမ်းပြီးသိပါတယ်ဆရာမကြုတ်တီလားလို့ကျွန်မကိုပြီးတော့ကျွန်မသိပါတယ်မချင်းမြင်မို့လားလို့ကျွန်မကပြောတော့သူကသူ့သွားကြီးတွေဖြီးပြီးတော့ခြေနဲ့သွားတယ်ဩဆရာမကြုတ်ကိုတီသားပဲတော့သူ့ကိုသူနိုင်ငံကျော်ရုပ်ရှင်မင်းသမီးကြာနော်ကြုတ်ကိုတီသားပဲဟုတ်ကဲ့မချင်းမြင်ဘာကိစ္စရှိလို့လဲကျွန်မဘာကူညီပေးရမလဲကျွန်မကမေးတဲ့အခါမှာမချင်းမြင်ဟုတ်တယ်ဆရာမကိုကျုပ်ကလာတွေ့ချင်းလွန်းလွန်းဒီကနေ့ကျုပ်ဘဲချောင်းမထွက်ဘူးတော့မချင်းမြင်အဲ့ဒီရွရဲ့အနောက်ဘက်တာပေါင်းရဲ့အနောက်ဘက်ကအဲ့ဒီဘဲသေးတွေထဲမှာဘဲသေးစုမှနေတဲ့ဘဲချောင်းသမားနော်ကျုပ်ဘဲချောင်းမထွက်ဘူးဆရာမတွေကိုကျုပ်လာတွေ့တယ်ဒီလိုဆရာမရဲ့မနေ့ကကျုပ်တို့ရွာမှာအစီဝေးလုတာဆရာမကြားပြီဗလားကြပြီကျမကအဲ့ဒီတရင်ကိုဘယ်မှာချားရတယ်လဲဆိုတော့အဲ့ယထာဘုဒ္ဓဆင်းတော့ဆင်းနိုင်ဆင်းနိုင်ကလေးတွေကကျမကိုလာကြိုတယ်နှစ်နာရီလောက်ရှောက်ရတဲ့အဲ့ဒီခီးလန်းတစ်လျှောက်လုံးကျမတာသမီတွေကျမရဲ့တပည့်လေးတွေကျမရဲ့ကလေးတွေကရွာထဲရှိသမျှတရင်နေအတင်းနေကျမကိုစုံအောင်ပြောပြီးသားအမလီဆရာမမနေ့ကလေဘသူနဲ့ဘသူနဲ့ရန်ဖြစ်တာဘသူဆိုထမိန်ကြီးတောင်ကြွတ်ကြတယ်ဘသူအိမ်မှာနွားလေးမွေးတာဆရာမအထီးလေးအမလေးကျမကိုတရင်ပို့နော်အဲ့ဒီမှာမနေ့ကကျမကြောင်းလာတော့ကျမတပည့်လေးတွေကကျမကိုဒီသတင်းပေးထားပြီဆရာမမနေ့ညကတမီးတို့ရွာမှာအစီဝေးကျင်းပတယ်ဟုတ်လားဗာစီဝေးတို့တမီးအဲ့ဒီစီဝေးကကျမတို့နဲ့ဆိုင်ဗာစီဝေးလဲဆိုတော့ကျမတို့ဆရာမလေးမန္တလေးကလာလို့တဲ့ဆရာမလေးနှစ်ယောက်ရှိအဲ့ဒီဆရာမလေးတွေကညနေစာထမင်းကျွေးဖို့ဆိုပြီးရွာကစီဝေးလုပ်ကျမတို့ဆရာမလေးနှစ်ယောက်ကဘုန်းကြီးကျောင်းနဲ့တွဲပွင့်ထားတဲ့စာတင်ကျောင်းလေးမှာဆရာတော်ကြီးကနေ့လယ်ဆုံးဖုံးပေးပြီးတိုင်းဆရာမလေးတစ်ယောက်ကိုဆုံးကိုဆုံးမှာကျမကဘုန်းကြီးကျောင်းကထမင်းကိုလေးနှစ်စားခဲ့တဲ့ဆရာမတစ်ယောက်ပါเนาะဆရာတော်ကြီးကကျမတို့ကိုနေ့လယ်စာစွန့်နေရှင်းကျမတို့ကနေ့လယ်စာစွန့်ညနေကျတော့ဆရာမလေးတစ်ယောက်ကဒီကျောင်းထဲမှာကျမတို့ခဲလုံးလေးတွေเนาะအုတ်ခဲလေးတွေခုပြီးတော့ဒီထမင်းချက်စားတယ်တနေ့နှုတ်စီဘူးတဘူးနှုတ်စီဘူးတဘူးတူးတာနဲ့ကုန်တာပဲထင်းချောက်ကလေးတွေလိုက်ကเนาะလိုက်ကောက်ပြီးတော့ချက်စားလူစီဘူးတူဘူးဆရာမညောင်မကုန်ဘူးစာနေမကုန်တာလားဆိုတော့မဟုတ်ဘူးရှင်ဟင်းချက်ဆရာဘူးလဲတပြားမှမကုန်တပြားမှမကုန်ဘူးဆိုတော့ပေးသက်ကြီးအောင်းမလိုက်မဩတပည့်တွေပေါ်တာကိုတပည့်တွေကပေးမှာ